ကမလင်းသေးဘူးဖြစ်နေပါတယ်အားလုံးမင်္ဂလာပါနေမထွက်သေးပါဘူးအချိန်ကတော့ဒီအချိန်ပါပဲအားလုံးမင်္ဂလာပါဒီနေ့ကဒီဇင်ဘာလ14ရက်နေ့ကျွန်တော်ရတာအနေပိုင်းလိုက်ရှုလေးစားပါပြီအနည်းရတာအမိုဒီရဲ့ဒုတိယကာကွယ်ဝန်ကြီးကတောင်ပိုင်းတိုင်းမှာရှိတဲ့တာစစ်ကြောင်းတွေကိုမတင်နေစင်ဝဲတွေပြည်ပြင်းဥကိုတိုင်းသွားရောက်တာတွေကိုတရင်ထုတ်ပြန်ထားပါတယ်ပြီးတော့ရွှေပြည်ဦးလက်ဖက်ချောက်မအောင်လေအနည်းကတောင်ပလောင်တွေကတိတ်ပိုင်လိုက်ပါတယ်အဲ့တော့ဆရာနာရှင်နေပိုင်ဆိုင်နေလည်းပဲရောက်ဆက်ရုံလို့ပြောပါတယ်အိမ်မှာသူတို့တက်ဆွဲထားတာပါခိုင်ပြင်းနေမှာလဲရတာတွေကိုလက်လက်ကြီးတွေနဲ့အမြောင်မြားပြက်ကတ်နေစေပဲမညီနောင်မမိတ်သုံးဘွဲကလည်းမနေ့ကထုတ်ပြန်ထားပါတယ်မနေ့ကကသူတို့ဒီ New Dollar ကြီးနဲ့အတူလှုပ်ရှားရှိတာကိုဆက်လုပ်မယ်ဆိုတဲ့အကြောင်းကိုထုတ်ပြန်ထားတယ်အဲ့ဒီထဲမှာမှဒီလက်လက်ကြီးတွေနဲ့စစ်ကြောင်းတွေကိုလာမတိုက်ပဲနဲ့ရေပြင်မှာရှိတဲ့စစ်ကြောင်းတွေကိုမတိုက်ပဲနဲ့ရက်သားတွေကိုပဲကြေးရွာတွေပဲလက်နက်ကြီးတွေပြင်နေတဲ့စခန်းတွေကိုလိုက်လံသိမ်းဆည်းရအောင်မယ်ဆိုပြီးတော့ထုတ်ပြန်ထားပါတယ်အဲ့တော့ဒါဒီဒီကြောင်းချင်းရတွေအလုံးကြီးလိုက်ရင်သူတို့ကရက်သားတွေကိုပဲလက်နက်နဲ့အနိုင်ကျင့်နေစေပဲဆိုတာကိုတွေ့ရစေပဲဖြစ်ပါတယ်အဲ့တော့ကဘာပိုင်ကလေမြန်မာနိုင်ငံစီးပွားရေးတိုးတက်မှုနဲ့ပတ်သက်ပြီးထုတ်ပြန်ထားတာတွေကကျွန်တော်အမြင်ပြောရရင်တော့မြန်မာနိုင်ငံစီးပွားရေးပြိုလဲနေပြီဖြစ်တာဖြစ်တဲ့အတွက်မြန်မာနိုင်ငံစီးပွားရေးဖူပြုံမှုတည်ရကနုံတော့ရှိအောင်မယ်လို့ကဘာပိုင်ကသုံးသပ်ထားတာတွေကလက်တွေ့ဘဝနဲ့နည်းနည်းလေးကင်းကွာနေတဲ့သဘောမျိုးရှိနေပါတယ်အဲ့တော့တိုင်းပြည်မှာတလောက်လူတွေအများအများအလောက်ကန်နေဆုံးရှုံးနေတယ်လူတွေအများအများဒီစစ်ပြေးနေရတယ်လူတွေအများအများဒီဘဝရက်ဒီဘုခက်ခဲနေတဲ့အချိန်မှာကမ္ဘာမြန်မာနိုင်ငံအစည်းအဝေးတိုးတက်မှုတရားကနေတော့ရှိဦးမယ်ဆိုတဲ့ကမ္ဘာပန်ရဲ့အစည်းအဝေးခန်းစားဟာကျောင်းသူတော်မောဆန်တဲ့အစည်းအဝေးခန်းစားပါမြို့ပြကွက်ကွက်လေးကိုကြည့်ပြီးဒီဆေးရနာရှင်တွေကရတာတွေမှမမကန်စင်စရာများအချက်လက်အမှားများကိုကူကားရတဲ့သဘောမျိုးတွေ့ရပါတယ်လက်တွေ့ဘဝနဲ့တော့ကင်းကွာနေပါတယ်အဲ့တော့တချင်က ICG group တို့ခေါ်တဲ့ crisis group ပေါ့တို့ရဲ့ဝေဖန်သုံးသပ်မှုတွေကယနေ့မြန်ပေါက်မှာဖြစ်နေတဲ့ကိစ္စနဲ့တတ်တဆင်အောင်လွဲနေပါတယ်အဲ့တော့ပြည်ပမှာရှိနေတဲ့မြန်မာအရေးကျွမ်းကျင်တဲ့ပညာရှင်တွေဟာမြန်မာနိုင်ငံမှာရှိတဲ့အရေးများကိုအကဲခတ်တဲ့အခါမှာလက်တွေ့ဘဝနဲ့ကင်းကွာတာတွေအများကြီးရှိနေတယ် bias ပါနေတာတွေကိုအများကြီးတွေ့ရပါတယ်အဲ့တော့အဲ့ဒီ bias သုံးသပ်ချက်တွေနဲ့စဉ်းစားပြီးသွားမယ်ဆိုရင်ဒါကျွန်တော်တို့ကိုးကားရတာအလွန်အမတန်အခက်အခဲရှိပါတယ်အဓိကကမြေပြင်မှာဖြစ်နေတဲ့ပြည်သူတွေရဲ့စန္ဒာကိုမျက်ကွယ်ပြုပြီးသူတို့ဖြစ်ချင်တဲ့အစိုးရပုံစံနဲ့သူတို့ဖြစ်ချင်တဲ့နိုင်ငံရေးစနစ်ပုံစံကိုပဲပုံဖော်ကျင်းနေတာဟာတလွဲမာနေတဲ့ဒီနိုင်ငံတကာရဲ့အမြင်များတာဖြစ်ပါတယ်ဟိုနိုင်ငံတကာရဲ့အမြင်မှာအမြင်ဟာနှစ်မျိုးလုံးဝကွဲနေပါတယ်လူခွင့်ရေးဒီမိုကရေစီရေး rule of law ဆိုတဲ့တရားဥပဒေစိုးမိုးရေးနိုင်ငံတကာဥပဒေများကိုလေးစားလိုက်နာရေးဆိုတဲ့ယက်တီချက်ကိုခိုင်ခိုင်မာမာပြောဆိုနေတဲ့အနောက်နိုင်ငံများအထူးသဖြင့်US UK နဲ့ဥရောပနိုင်ငံများရဲ့ကဘာကြီးကိုယက်တီပုံဟာသူ့နိုင်ငံအတွက်တော့သူကောင်းပါလိမ့်သူတို့ပြောနေတဲ့ဒီလူခွေရေးဒီမိုကရေစီတရားဥပဒေစိုးမိုးရေးဆိုတာအဲ့ဒီဒီမိုကရေစီနိုင်ငံများအတွက်နိုင်ငံသားများကသူတို့ဘဝအတွက်သူတို့တည်ဆောက်ထားတာပါဒါပေမဲ့ကဘာကြီးကိုအဲ့ဒီ policy နဲ့အုပ်ချုပ်နေတာမဟုတ်ပါဘူးအဲ့ဒီ policy နဲ့ကြီးရှုနေတာမဟုတ်ပါဘူး
ဒီလိုဒီလုံခြုံရေးကောင်စီမှာဘာလက်ဆိုင်ကိစ္စကိုအပြစ်ခတ်ရဆဲဖို့နိုင်ငံပေါင်း100ကျော်ကတင်သွင်းနေဆိုကိုအမေရိကန်နိုင်ငံကဗီတိုသုံးပြီးယူကေနိုင်ငံကကြားနေကပယ်ချလိုက်တဲ့အဲဒီစတိုးစမ်းဆောင်ရွက်မှုကိုကမ္ဘာနိုင်ငံပေါင်း100ကျော်ကအထွေထွေညီလာခံအရေးပေါ်အစည်းအဝေးခေါ်ပြီးမဲခွဲဆုံးဖြတ်လိုက်တဲ့အခါမှာနိုင်ငံပေါင်း150နဲ့3နိုင်ငံကထောက်ခံမဲ့ပေးပြီး ကံကွက်တဲ့ဆယ်နိုင်ငံနဲ့ဂျာနီတဲ့နိုင်ငံအများစုကစောစောကကျွန်တော်ပြောတယ်လူခွင့်ရေးဒီမိုကရေစီရေးနိုင်ငံတွေကဥပဒေများကိုလေးစားလိုက်နာရေးဆိုတဲ့များကိုကိုများကိုကန်ဆွဲထားတဲ့ဥရောပဒီမိုကရေစီနိုင်ငံများဖြစ်နေတာကိုစိတ်ဝင်စားဖွယ်တွေ့ရတယ်။သူတို့ရဲ့ယက်တီချက်ကအစ္စရေးကိုနိုင်ငံအဖြစ်အသိမှတ်ပြုပြီးအစ္စရေးသည်သူ့ကိုယ်သူသူ့ရဲ့အကျုပ်ချာအာဏာကိုခုခံကာကွယ်ဆိုတဲ့ territory ကို right to set defense ဆိုတာနေကိုပြောဆိုပြီးတော့အဲ့ဒီ set defense ကနေပြီးတော့ကိုယ်ကိုလာပြီးကိုယ်နိုင်ငံသားတွေကိုလာရောက်တပ်ပြီးအကြမ်းဖက်လုပ်ရတဲ့သူကိုနှိမ်နေတဲ့နေရာမှာအလွန်ကြုံအင်အားသုံးပြီးအဲ့ဒီလူဖွဲ့စည်းရဲ့တစ်ခုလုံးရဲ့လူနေမှု ပုံစံတစ်ခုလုံးကိုဖျက်ဆီးလိုက်တာဟာတရားမျှတာတယ်ဆိုတဲ့ပုံစံနဲ့ပြောဆိုနေကြတာအဲ့တော့အကြမ်းဖက်သမားတွေရဲ့လုပ်ရည်ဒီအကြမ်းဖက်လုပ်ရည်ဒါကိုဘာမှခုခံကာကွယ်ပြောဆိုစရာမလိုဘူးရှုတ်ချရမှာကန့်ကွက်ရမှာလက်မခံရမှာလက်ခံနေဒါပေမဲ့အဲ့ဒီအကြမ်းဖက်သမားကိုနှိမ်နေတဲ့နေရာမှာအဲ့ဒီလူအဖွဲ့စည်းတစ်ခုလုံးလူပေါင်း200,000-300,000အုပ်အိမ်တွေအကုန်လုံးဖျက်ဆီးပြစ်မယ်
lo ko le di sit pwe ye ubide da mya a ya na phe yat da pi tu mya ko ka kwe sao sha wa me so de nai ngan ga ubide da mya ko chho phaw pi sit pwe ha genocide rule of war bo no sit pwe ye ubide da mya di genocide lo wa me so de pe ga ni yat di pi a khen chin ga phit ni da ko twi ya de ဒီ ချိန်မှာ ပလတ်ဆိုင်နဲ့ကိစ္စနဲ့ပတ်သက်ရင်လူခွင့်ရေးဒီမိုကရေစီရေးတရားဥပဒေစိုးမိုးရေးပြောဆိုနေကြတဲ့နိုင်ငံကြီးများဟာပလတ်ဆိုင်ကိစ္စတာဖြစ်ပြီးဆိုရင်တော့ပြောင်းပြန်ပြောဆိုနေကြတာအစ္စရေးဘက်ကတစ်ဖက်သက်ရပ်တည်နေကြတာဟာစိတ်ဝင်စားဝယ်တွေ့ရတယ်အဲ့ဒီထဲမှာမှသူတို့ကာကွယ်ခုခံပြောဆိုနေတဲ့ right to self defenseဣသရေလနိုင်ငံရဲ့သူကိုယ်သူကာကွယ်ခွင့်ဟာသူတို့ဘက်ကကြည်ရင်တော့ယက်တီထားချက်ဖြစ်ပေမဲ့လေအာရဗ်ကူလို့ခေါ်တဲ့အာရဗ်နိုင်ငံများအုပ်စုဘက်ကတော့ဣသရေလနိုင်ငံဟာ right to self defense ကိုခုခံကာကွယ်ခွင့်မရှိဘူးဣသရေလနိုင်ငံဟာပါလက်စတိုင်းတွေကိုကျူးကျော်သိမ်းပိုက်ထားတယ်ကိုလိုနီလုပ်ထားတယ်ကျူးကျော်သိမ်းပိုက်သူဖြစ်တဲ့အတွက်သူ့မှာဘာမှ right to self defense မရှိဘူးပါလက်စတိုင်းတွေကတော့ right to self defense နဲ့သူ့နိုင်ငံကိုသူကျူးကျော်ခံထားရတာဖြစ်တဲ့အတွက်ဣသရေလမတရားသိမ်းပိုက်ထားတဲ့နိုင်ငံဖြစ်တဲ့အတွက်ပါလက်စတိုင်းတွေကသာသူကိုယ်သူခုခံကာကွယ်ခွင့်ရှိတယ်ဆိုတဲ့ဘက်ကနေရက်တည်ပြီးပေါ်ပေါ်တည်တည်ကုလသမဂ္ဂစီမင်းကြီးပေါ်မှာအဒီနေကမဲခွဲမဆုံးဖြတ်ခင်အာရဗ်နိုင်ငံများဘက်ကရက်တည်ပြီးပြောဆိုသွားတယ်ဒါဆိုရင်ကဘာပေါ်မှာဒီပလတ်ဆိုင်အရေးနဲ့ပတ်သက်ပြီးရင်အယူဝါဒနှစ်မျိုးဖြစ်သွားတယ်နိုင်ငံပေါင်း30ပါဝင်ခြင်းပါဝင်တဲ့အမေရိကန်ဦးဆောင်တဲ့ဒီမိုကရေစီနိုင်ငံကြီးများကဣသရေလနိုင်ငံဟာအကြမ်းဖက်ခံရတာဖြစ်တဲ့အတွက်အဲ့ဒီအကြမ်းဖက်တွေကိုနှိမ်နင်းလို့ရတယ်အဲ့ဒီအကြမ်းဖက်လူအဖွဲ့စီကိုဘုံနဲ့ကျဲပြီးဖျက်ဆီးလို့ရတယ်အဲ့ဒီအကြမ်းဖက်သမားတွေကိုရဲဆဆက်နိုင်ငံပိုင်ခွင့်ရှိတယ်အခုအကြမ်းဖက်သမားတွေအသုံးပြုနေတဲ့ဂါဇာမှာရှိတဲ့မြေအောက်လှိုင်ကောင်းတွေအားလုံးကိုဣသရေလစစ်တပ်ကပင်လယ်စားငံရေးတွေမောင်းထည့်ပြီးအဲ့ဒီအကြမ်းဖက်သမားတွေဒီတွင်းထဲကကြွက်တွေထွက်လာသလိုထွက်လာရအောင်အဲ့ဒီဂါဇာရဲ့အရင်းမြစ်ကိုပင်လယ်စားငံရေးနဲ့လွှမ်းမှုလုပ်တဲ့လုပ်ရက်ကိုထောက်ခံပြောဆိုနေကြတယ်ပြောချင်တာဂါဇာရဲ့အနာဂတ်နဲ့ပတ်သက်ပြီးအဲ့ဒီထောက်ခံနေတဲ့ဣသရေလနဲ့အမေရိကန်တို့တော့သဘောထားကွဲနေကြပြီး
Arab nai ngan miya begaro. Palestine nai ngan tishi ni mu. Palestine nai ngan tutang mu ko. Lif sabi minu bazen nai be piyo ni bi. Letwi maro. Yadari u kakwe pi yame. Yadari u kakwe pi yame. Nai ngan nai ngan upri ta miya ko. Liza lai nai amilu. Bazen nai da minu tutu ni piyo ni bi. Letwi ma. Eri upri ta miya ko. Liza ma lai nare. Israel nai ngan ko. Yatan ao. City ye ao. Minu. Mema pi jara. Matau kan jara. Uchi jen apie. Minu di. Double standard. Tabora na miu ne yeti ni re du. Pshete so biro. Eri ni ga. Kulatama ka. Tui ni la ga ma. Mema kwe gen. Arwe. Nenga miya koza. Tama ji ga. Eti tain pyo so doara. Ero. Emi nga. Na miu pshen ni bare. Not a ku ga. Democracy so ra. Democracy chintou ne nenga miya ma loke ubri ba. Democracy ya nenga nga ubri ma ho pa bu. Ko ye lu upwe si go. Anashin sene ne di sao ma la. Do di ma ho. Democracy lu upwe si ne di sao ma la. Ara ga nenga nenga lula so wa ye che okin ba. Ero. Ara ha nenga nga tantaman yi sasan yi ma ho pa bu. Ero. တကဘာလုံးကိုအာနာရှင်နိုင်ငံဖြစ်ရမယ်ဆိုတဲ့ယူဝါဒကတကဘာလုံးကိုဒီမိုကရေစီနိုင်ငံဖြစ်ရမယ်ဆိုတဲ့ယူဝါဒနှစ်ခုလုံးမမှန်ပါဘူးအာနာရှင်ကလည်းအဲ့ဒီနိုင်ငံမှာရှိတဲ့နိုင်ငံတွေရဲ့ရွေးချယ်မှုလူစုစုဖွဲ့ရွေးချယ်မှုဖြစ်တယ်လို့ဒီမိုကရေစီစနစ်ကလည်းအဲ့ဒီနိုင်ငံမှာရှိတဲ့ပြည်သူတွေရဲ့ရွေးချယ်မှုတာဖြစ်တယ်အဲ့တော့ အာနာရှင်အခုလိုမတရားလုပ်မှုတွေမြန်မာနိုင်ငံမှာနှစ်ခုနှစ်ဆယ်ခံစားထားပြီးသူကိုပုံကန်တဲ့လူရှိရင်လေသူအုပ်ချုပ်ပါတယ်ဆိုတဲ့အုပ်ချုပ်ခံပြည်သူတွေကိုရန်သူဖြစ်ဆက်ဆံပြီးတွေ့ခဲ့ရဖမ်းနေစီးတယ်အမြောက်နဲ့ထုနေလေပြန်နဲ့ဘုံကျဲတဲ့ရွာမိရှုတယ်ဆိုတာအာနာရှင်နိုင်ငံတွေမှာနေထိုင်မှုတဲ့သူတိုင်းကျုံတွေ့ခဲ့ကျုံတွေ့နေစေကျုံတွေ့ခဲ့ရသောခါတီးတဲ့အတွေ့အကြု
နာရှင်လေးတွေတားတဲ့အုပ်ချုပ်ရေးစနစ်တစ်ခုကိုရတယ်။အာနာရှင်လေးတွေတားတဲ့ကျေဝါချမ်းသာမှုတည်ငြိမ်မှုအေးချမ်းမှုဘဝကိုတိုးတက်မှုရှင်ပြိုင်နိုင်မှုတွေအခွင့်အရေးတွေရတယ်။နိုင်ငံတည်ငြိမ်တယ်။အဲ့တော့အဲ့ဒီနှစ်ခုပဲရှိတာကိုကိုယ့်အကူကြိုက်တာရွေးချယ်တာပါ။အဲ့ဒီနှစ်ခုလုံးဟာကဘာလုံးကိုလွှမ်းခြုံနိုင်သောတန်ရေးတမန်ရေးနိုင်ငံကဆက်ဆံရေးနဲ့မဆိုင်ပါဘူး။ဘာကြောင့်လဲ?ဒီနေ့ဒီမိုကရေစီနိုင်ငံကြီးတွေလည်းသူတို့ယက်တီကျင်တဲ့ဘက်ကယက်တီနေတာကိုဒီနေ့ကဘာကြီးမှမျက်ဝါးထင်ထင်တွေ့နေရတယ်။အဲ့တော့ဒီမိုကရေစီစနစ်ကိုရွေးချယ်ပြီးဆိုရင်ဒီမိုကရေစီစနစ်ရဲ့အဓိကအခရာအာဏာရှင်နေရာမှာရှိနေတဲ့အရာဟာဒီမိုကရေစီစနစ်ဒီအာဏာရှင်ကိုနေရာကိုအစားထိုးလိုက်တဲ့အရာအဲ့တော့အာဏာရှင်နေရာကိုအစားထိုးရမယ်။ဘယင်းနေနေရာကိုအစားထိုးရမယ်။စစ်ကောင်းဆောင်တွေရဲ့နေရာကိုအစားထိုးမယ်အရာဒီတရားယုံကြုံပါဒီမိုကရေစီဒီလိုစနစ်မှာတရားယုံကြုံကစစ်ကောင်းဆောင်တွေရဲ့နေရာကိုအစားထိုးတာအဲ့ဒီတရားယုံကြုံကိုလုတ်ပိုင်ခွင့်တွေပြီးဖို့ဥပဒေတွေတရားရုံးချက်ရဲ့လှုပ်ထုတ်လုံးကြီးတွေရဖို့အတွက်အဲ့ဒီတရားရုံးချုပ်မှာရှိတဲ့တရားသူကြီးများကိုးကားရမယ်ဥပဒေများကိုပြဋ္ဌာန်းတာကလွတ်တော်ပါအဲ့တော့လွတ်တော်ဒီစူပါမစီပါလွတ်တော်ဒီအမြင့်ဆုံးအာဏာပိုင်ဖွဲ့စည်းဖြစ်တယ်အဲ့ဒီလွတ်တော်ကနေပြဋ္ဌာန်းထားတဲ့ဥပဒေများကိုတရားရုံးချုပ်ကဥပဒေနဲ့အညီဆုံးဖြတ်ပေးတဲ့စနစ်ဟာဒီမိုကရေစီစနစ်ပါအဲ့တော့ဒီမိုကရေစီစနစ်မှာမိမိနိုင်ငံမှာပြဋ္ဌာန်းထားတဲ့ဥပဒေမရှိဘဲမည်သူကမှဥပဒေကိုကျော်လွန်ပြီးတမရလည်းလုံပိုင်ခွင့်မရှိသလိုဝန်ကြီးချုပ်လည်းလုံပိုင်ခွင့်မရှိပါဘူး။ဒါကြောင့်လေဒီနေ့အမေရိကန်နိုင်ငံမှာအမေရိကန်တမရအစိုးရဂျိုးဘိုင်ဒန်အစိုးရဒီမိုကရက်တစ်အစိုးရကယူကရိန်းနိုင်ငံကိုဘလောက်ပဲပတ်စံနေပေးခြင်းပေးခြင်းအစ္စရေးကိုဘလောက်ပဲပတ်စံနေပေးခြင်းပေးခြင်းအဲ့ဒီပတ်စံပေးမဲ့ဥပဒေမရှိတဲ့အခါမှာဂျိုးဘိုင်ဒန်ကပေးလို့မရပါဘူး။ဒါကြောင့်ယူကရိန်းသမ္မတရောက်လာတဲ့အခါမှာ
tu ya tamara pi bang gwin pasan tan 200 be pi nai da ba tu pi jin ne tan 60 billion 60 ko pi lu ma ya ba bu upari ma shi bu ai di upari ko bdu wa pya tan pi ya de hlot taw ga pya tan pi ya de a lo hlot taw ma ai di upari ma shi de ka ma aw hlot taw ma ati pyu bi me a the hlot taw ga pe sha de ka ma belaw be russia ko anai tai chin tai chin belaw be ukraine ko anai pi chin tamara ha lu bang gwin ma shi ba bu tamara ye lu bang gwin ko upari ne chou ti da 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 jao now so ukraine tamara ji ga atae tan american ko apie lwa yauk la bi american tu ko upari pya than pe nai do hlot taw ko sa le mya ko la yauk si yauk ni ya da ba da so israel ga le hlot taw ko si tha la bi a lo hlot taw ko sa le mya ko israel ga lan mon ngwe ri thauk pe tha de tu ne sin pye de lu khan da de ka ma အမေရိကန်လွှတ်တော်ကအစ္စရေးနိုင်ငံရဲ့လုပ်ရမ်းများကိုထောက်ခံနေသည်၍အမေရိကန်နိုင်ငံမှာမြည်သည့်သမ္မတပဲအုပ်ချုပ်အစ္စရေးကိုအပြေအမ်းထောက်ခံနေတာအဲ့လွှတ်တော်ကိုလွှတ်တော်ကအဓိကပြန်ဖြစ်တယ်အဲ့တော့လွှတ်တော်ပြီးရင်တိုက်ပြည်ကိုတကယ်အုပ်ချုပ်နေတာကအစိုးရအဖွဲ့လို့ဆိုပြီးမဲ့လေအဲ့ဒီအစိုးရအဖွဲ့ကိုယ်တိုင်တရားဥပဒေနဲ့ညီမညီကိုအဆုံးဖြတ်ပေးတာဟာတရားယုံကျုပ်တရားသူကြီးတွေပါအဲ့တော့အေးတရားယုံကျုပ်တရားသူကြီးတွေကလေဒီအစိုးရတရရဲ့လုပ်ရက်ကဥပဒေနဲ့ညီမညီတိုင်ကြားတဲ့လူရှိလာပြီဆိုရင်ဒီပြဋ္ဌာန်းထားတဲ့ဥပဒေသမ္မတရဲ့လုပ်ပိုင်ခွင့်ဥပဒေဘတ်ဂျက်ဥပဒေစီးပွားရေးဥပဒေအဲ့ဓာတွေအားလုံးနောက်တော့ဒီကျင့်ဝတ်ဆိုင်ရာဥပဒေများနဲ့တရားယုံကစီစစ်ပြီးနောက်ဆုံးဒါဒီဥပဒေနဲ့မညီဘူးဆိုပြီးတော့အမိန့်ချတာပါအဲ့ဒီကောင်ရဲ့အဓိကအခုကျွန်တော်ပြောတဲ့ကိစ္စရဲ့အဓိကအကောင်ဆုံးသက်သေဟာ UK နိုင်ငံမှာအခုလက်တွေ့ဖြစ်နေတာပါ UK နိုင်ငံမှာလှေတွေနဲ့မတရားခိုးဝင်လာတဲ့လူတွေအများကြီးရောက်လာတဲ့အခါမှာ UK နိုင်ငံအုပ်ချုပ်နေတဲ့အစိုးရပြည်ထောင်ဝန်ကြီးတို့ကဒီလူတွေရဲ့ဒီကိုထားစရာနေရာမရှိဘဲဟိုတယ်မှာထားရတာဖြစ်တယ်ပြီးတော့တနည်းတနည်းကိုသူတို့ရဲ့ကုန်ကြမ်းစည်သည် UK အခွန်တန်းပြည်သူတွေရဲ့ပတ်စံတနည်းကိုတန်ဒေါ်လာတန်းတထောင်ကုန်ကြနေတာကိုအကုန်ကြမခံနိုင်တာဖြစ်တဲ့အတွက်အမြောက်များရရှိလာတာကိုသူတို့လက်မခံနိုင်တော့ပါဘူးနေရောက်လာတာသူတို့လက်ခံနိုင်တဲ့အတိုင်းအတာကပြဿနာမရှိဘူးသူတို့လက်ခံနိုင်တဲ့အတိုင်းအတာနဲ့ပိုရောက်လာတဲ့အခါအဲ့ဒီရောက်ရှိလာတဲ့လူတွေကိုတားဆီးဖို့အတွက်ဥပဒေတစ်ခုပြဋ္ဌာန်းပါတယ်အဲ့ဒီဥပဒေတစ်ခုကိုအသေးအံလွှတ်တော်မှာ UK နိုင်ငံမှာရှိတဲ့အစိုးရအဖွဲ့ပြည်ထောင်ဝန်ကြီးကဥပဒေတင်သွင်းလိုက်တယ်အဲ့ဒီဥပဒေဒီရောက်ရှိလာတဲ့တရားမဝင်လေတဲ့ရောက်ရှိလာတဲ့လေစီးဒုက္ခသည်များကို UK နိုင်ငံမှာခုံလုံးကွင့်မပေးဘဲဂျာတပ်ပါတီလို့ခေါ်တဲ့တတိယနိုင်ငံရဝမ်ဒါနိုင်ငံကိုပို့ဆောင်ပြီးရဝမ်ဒါနိုင်ငံမှာအခြေချနေထိုင်ခွင့်ပေးဖို့အတွက်ရောဘတ်ဒါအစိုးရနဲ့ဒေါ်လာ300အကုန်ကြခံစာချုပ်တွေချုပ်ဆိုပြီးသဘောတူညီချက်တစ်ခုကိုလွှတ်တော်မှာဥပဒေချမ်းအဖြစ်တည်သွင်းလိုက်ပါတယ်အရာကလေဩစတြေးလျနိုင်ငံကလှုပ်ဆောင်ထားတဲ့နမူနာကိုယူပြီးလှုပ်ဆောင်လိုက်တာပါအဲ့တော့သူတို့ပြဋ္ဌာန်းလဲလွှတ်တော်မှာသူတို့ဒီမဲအများစုအနိုင်ရတဲ့ပါတီဖြစ်တဲ့လွှတ်တော်မှာဥပဒေချမ်းအတီဖြစ်သွားပြီးအဲ့ဒီဥပဒေအရဆိုပြီးတော့ရောဘန်ဒါအဲ့ဒီလေစီးဒုက္ခသည်တွေကိုရောဘန်ဒါနိုင်ငံကိုပို့ဆောင်ဖို့အတွက်ပထမဆုံးလူတရားကိုပို့ဖို့အတွက်လေးပြန်ပေါ်တင်ထားပြီးပါပြီအဲ့ဒီချိန်မှာဒီနိုင်ငံမှာရှိတဲ့အဲ့ဒီဒုက္ခသည်များဘက်ကလိုက်လံဆောင်ရွက်ပေးနေသောရှေ့နေများကအစိုးရကိုတရားစွဲပါတယ်အဲ့တော့အဲ့ဒီဒုက္ခသည်များကိုရဝမ်ဒါနိုင်ငံကိုအစိုးရကလိမ်ပြန်နဲ့ပို့ခြင်းသည်ဥပဒေ UK နိုင်ငံဥပဒေများအရအစိုးရစီလုပ်ပိုင်ခွင့်ကိုဘောင်ကျော်ပြီးလုပ်တယ်တရားမဝင်ပါဘူးဥပဒေအရမညီပါဘူးဆိုပြီးတရားရုံးကိုတရားစွဲတဲ့အခါမှာတရားရုံးအစဉ်အဆက်ကနေနောက်ဆုံးအဲ့ဒီဒုက္ခသည်များဘက်ကိုအနိုင်ပေးလိုက်ပါတယ်အကြောင်းပြချက်ကတရားရုံးချုပ်က UK နိုင်ငံရဲ့ဥပဒေများအရနိုင်ငံတကာလူသားချင်းစာနာမှုဆိုင်ရာ UK နိုင်ငံလက်မှတ်ထိုးထားပြီးအဲ့ဒီလက်မှတ်ထိုးထားတဲ့ဥပဒေများအရ UK နိုင်ငံဒီကျင့်သုံးရမှာဖြစ်တဲ့အတွက်အဲ့ဒီဥပဒေများအရရဝမ်ဒါနိုင်ငံလို့ပြောတဲ့တတိယနိုင်ငံဒီလုံခြုံစိတ်ချရသောနိုင်ငံမဟုတ်ပါဘူး
ကျောက်ရအဲကျောက်ဒုက္ခသည်များသည့်ဒုက္ခဖြစ်ပြီးရောက်ရှိလာတယ်လုံခြုံစိတ်ချရတော့နိုင်ငံမှာဖြစ်တဲ့ယူကေနိုင်ငံမှာပဲနေထိုင်ခွင့်ပေးရမယ်အဲ့ဒါကိုမြန်မာလူရဲ့ခွဲပြလက်လွတ်စပယ်လုံခြုံစိတ်ချမှုမရှိတဲ့ရဝါနိုင်ငံကဟိုပို့ခြင်းသည်ယူကေနိုင်ငံဥပဒေများအရအန်လော့ဖူးဥပဒေနဲ့မညီပါဘူးဆိုပြီးဆုံးဖြတ်လိုက်ပြီးအစိုးရရဲ့ရဝါနာကိုပို့ဆောင်မဲ့လေးပြန်ဟာဟီ
များယူကေနိုင်ငံကိုအခုလိုမျိုးလှိနေလွယ်ကူရောက်ရှိလာပြီးယူကေနိုင်ငံမှာနေထိုင်ခွင့်မရခင်မှာသူတို့ကိုစောက်ရှောက်ထားတဲ့ဈေးတွေအလွန်အမတန်ဈေးကြီးတာဖြစ်တဲ့အတွက်ဒီဒုက္ခတွေဒီအမြောက်များမရောက်ရှိလာအောင်တားဆီးကျင်တာဖြစ်တဲ့အတွက်ရဝါနန်နိုင်ငံကိုပို့ဆောင်ခြင်းဖြစ်တယ်ဆိုတဲ့သူတို့ရဲ့ရည်ရွယ်ချက်ကိုဆက်လက်အကောင့်ထည့်ဖို့အတွက်ဥပဒေကိုပြင်ဖို့ကြိုးစားပါတယ်အဲ့တော့အဲ့ဒီဥပဒေကိုပြင်ဖို့ကြိုးစားပါတာဖြစ်တဲ့အတွက်ခဏတော့တရားရုံးချုပ်ရဲ့ပယ်ချလိုက်တဲ့အကြောင်းရင်းဖြစ်တဲ့ရဝါနန်နိုင်ငံဒီလုံခြုံစိတ်ချတဲ့နိုင်ငံမဖြစ်ဘူးကိစ္စကိုသူတို့ဒီအကြောင်းပြဖို့အတွက်ပြင်ဆင်ဖို့အတွက်ရဝါနန်နိုင်ငံကို UK နိုင်ငံရဲ့ပြည်ထောင်စုကြီးအသေးအံရောက်ရှိသွားပြီးစာချုပ်တွေလက်မှတ်ပြန်ထိုးပြီးတော့ရဝါနန်နိုင်ငံကလည်းနိုင်ငံတကာဥပဒေများကိုလေးစားရတဲ့နိုင်ငံတည်ကြည်တဲ့နိုင်ငံဒုက္ခသည်များကိုဟိုဒီရဝါနန်နိုင်ငံအနေထားများဒီနိုင်ငံတကာဥပဒေများအရလုံခြုံစိတ်ချတဲ့နိုင်ငံဖြစ်ကြောင်းနိုင်ငံ MOU တွေပြန်ထိုးပြီးတော့ပြန်လာပြီးတော့လွတ်တော်မှာဥပဒေကြမ်းတကူရော်ဒါဘေးဆိုပြီးတော့အရေးပေါ်ဥပဒေကြမ်းတကူပြန်လဲတင်သွင်းပါတယ်အဲ့ဒီချိန်မှာအနိုင်ရပါတီဘက်ကတချို့သောသူတွေကအစိုးရရဲ့အခုလိုလှုပ်ဆောင်မျိုးကမလုံလောက်ဘူးနိုင်ငံရေးဥပဒေများကိုချိုးဖောက်မအောင်စိုးရိမ်နေဆိုတဲ့ဆွတ်ဆွဲမှုတွေဒီမဲပေးပွဲကိုကန့်ကွက်မယ်ဆိုတဲ့သူတို့ပါတီအချင်းချင်းပါတီဂိုင်းတွေကွဲပြီးပြောဆိုနေရတာနေလွန်ခဲ့တဲ့2ရက်ကအဲ့ဒီဥပဒေကြမ်းကိုလွှတ်တော်မှာမဲခွဲလိုက်တယ်တကယ်လို့ဒါအဲ့ဒီအစိုးရတင်သွင်းတဲ့လွှတ်တော်ဥပဒေကြမ်းကိုမဲခွဲလိုက်လို့သူတို့ပါတီကအလွှတ်တော်အမတ်တွေကပဲကန့်ကွက်တဲ့လူများလို့လွှတ်တော်ဥပဒေမအောင်ဘူးဆိုရင်ရီရှီဆိုးနဲ့အစိုးရကြီးပြုတ်ကြဖို့ကထေချာတော့ရှိသွားပြီဘာဖြစ်လို့လဲသူ့ပါတီကလွှတ်တော်အမတ်တွေကိုယ်တိုင်ကသူ့ကိုမယုံကြည်ဘူးဖြစ်တဲ့အတွက်ပါလီမန်ဒီမိုကရေစီစနစ်ဖြစ်တဲ့အတွက်ရီရှီဆိုးနဲ့ဒီပါတီခေါင်းဆောင်တွေကနေဆင်းပေးရလိမ့်မယ်ပါတီကောင်းဆောင်နေရာကဆင်းပေးရပြီဆိုရင်သူဒီဝန်ကြီးချုပ်ပြုတ်ပြီဒါဆိုပါတီကောင်းဆောင်အသစ်ပြန်ယူရတော့မယ်အဲဒါကြောင့်ရီရှီဆူနဲ့ရဲ့ခုံနေရာဟာအလွန်အမတန်လှုပ်ခတ်သွားပါတယ်ဒါကြောင့်အဲ့ဒီမဲပေးမဲ့လွန်ခဲ့တဲ့2ရက်နေ့မနေ့တည်းက breakfast စားတဲ့အချိန်တွေကစန့်ကျင်မဲပေးမဲ့သူ့ရဲ့လွှတ်တော်ကိုယ်စားလှယ်များကိုသူကိုယ်တိုင်ဝန်ကြီးချုပ်ရုံးမှာခေါ်ယူတွေ့ဆိုပြီးတနေကုန်တယောက်ပြီးတယောက်ခေါ်တွေ့ပြီးနားချတယ်စီးယုံတယ်သူ့ဥစ္စာကဥပဒေနဲ့ညီတယ်ဆိုပြီးတော့ပြောတယ်ညနေမဲခွက်ကန်ဒီအချိန်ထိတနေကုန်သူ့ကိုစန့်ကျင်မဲ့လွှတ်တော်အမတ်တရားနိဗ္ဗာန်ကိုစီယုံတယ်ပြောချင်တာကမင်းတို့ဒီဥပဒေကြမ်းကိုအတိမင်းတို့မထောက်ခံဘူးဆိုရင်ပြည်သူကစိတ်ပြတ်နေပြီဖြစ်တဲ့အတွက်နောက်လာမယ့်နောက်နှစ်ရွေးကောက်ပွဲမှာငါတို့ပါတီဒီအကြီးအကျယ်ရှုံးနှိမ့်သွားနိုင်တယ်ရှုံးနှိမ့်သွားရင်မင်းတို့ရဲ့လွှတ်တော်ကိုယ်စားလှယ်နေရာတွေပါပြုတ်သွားမယ်မင်းတို့ရဲ့အလုပ်ပါပြုတ်မယ်အဲ့တော့မင်းတို့ဒီဥပဒေကြမ်းကိုမထောက်ခံဘူးဆိုရင်ပြည်သူကစိတ်ပြတ်သွားမယ်ဒုက္ခသည်တွေကိုတားလို့မရဘူးတောက်လျှောက်လာမယ်ဆိုရင်ပြည်သူကငါတို့ပါတီကိုအယုံကြည်မဲ့သွားရင်ပြည်သူကငါတို့ပါတီကိုမဲမပေးတော့ရင်မင်းတို့လည်းပြည်သူမဲပေးလို့လွှတ်တော်ကိုယ်စားလှယ်ဖြစ်တယ်ငါလည်းပြည်သူမဲပေးလို့လွှတ်တော်ကိုယ်စားလှယ်ဖြစ်တယ်ဒါကြောင့်ငါဝန်ကြီးချုပ်ဖြစ်တယ်ဒါကြောင့်ငါတို့အားလုံးနင့်နာမယ်ပြောချင်တာကမင်းတို့ထိုင်ကုန်နေရာခွတ်ပြောက်သွားမယ်အဲ့တော့မင်းတို့ဒီနေရာကိုမဲပေးမလားမပေးဘူးလားဆိုတဲ့ပုံစံနဲ့တနေ့ကိုခေါ်ပြီးစီယုံနေဒါပေမဲ့အဲ့ဒါလည်းနိုင်ငံတကာဥပဒေနဲ့ညီတယ်ဆိုပြီးတော့သူကအစိုးရကအချက်လက်တွေအထောက်အထားတွေနဲ့ပြောတယ်ပြီးတော့ညနေမဲလဲခွဲတဲ့ခါမှာဝီရီဆိုနေတီထိုင်ကိုပျောက်တော့မှာတကယ်လို့အဲ့ဒီညနေရတာမဲခွဲလို့ရှုံးသွားရီရီဆိုနေတီပါတီကောင်းဆောင်နေရကဆင်းပေးရမှာဖြစ်တဲ့အတွက်ဒီခရစ်စမတ်ကာလဟာရီဆိုနေအတွက်အိမ်မက်ဆိုးတွေမဲ့မဲ့ကာလပဲကြောချင်တာကသူဒီပါတီကောင်းဆောင်နေရဆင်းပေးရမယ်အဲ့ဒီချိန်မှာအရင်တုန်းကသူဖြုတ်လိုက်တဲ့ပြည်ထောင်ဝန်ကြီးဟောင်းကပါတီကောင်းဆောင်နေရဝင်ရွေးပြီးတော့ဝန်ကြီးချုပ်တက်လို့ပြီးတော့လာမဲ့ရွေးကောက်ပွဲကိုရှင်းပြမယ်ဆိုတဲ့အစီအစဉ်တွေအလုံးလူသိရှင်ကြပြောဆိုနေကြတယ်ဒါပေမဲ့ဝီရှိဆုနဲ့ကစီယုံနာပဲအောင်မြင်သွားသလားအဲ့ဒီလွှတ်တော်ကိုယ်စားလှယ်များကိုယ်တိုင်ဒီဥပဒေကြမ်းဟာအတိမပြုတ်ဘူးဆိုရင်ပြည်သူတွေကစိတ်ပြက်ပြီးနောက်လာမဲ့ရွေးကောက်ပွဲမှာသူတို့ကိုထောက်ခံနေတဲ့သူတို့ပါတီကိုထောက်ခံတဲ့ပြည်သူတွေကလေဘာပါတီကိုသာမဲပေးလိုက်ရင်သူတို့လည်းယာဒူဝါပြုတ်ပြီးသူတို့လည်းသူတို့အလုပ်ပြုတ်ပြီးဆိုတာဖြစ်တဲ့အတွက်နောက်ဆုံးတကယ်တမ်းမဲပေးတဲ့အချိန်မှာဝီရှိဆုနဲ့ကပဲအနိုင်ရသွားတယ်ဥပဒေကြမ်းအတိဖြစ်သွားတယ်ပြောချင်တာက
may lise a pia atane, and ayadore, canguadelu, an ezu she de, tonze lise she de, tamatea ma canguada, pieted to a richi sunati, Nugurega may a piazane, shotoma, nainara, pieted to a ubidija, a teachetore. Tasoe, richi sune, tapin chanine, the Christmas calama, richi sune, the ezese, unjo ima, any loyabi, to the yaruma biotopo. Arane. Eri ubi jangan di parama mujang di cede, biro tu eri ubi mujang go tu piane, turia mujang yesu eme, turia mujang yesu eme, meri a cheng cheng tapi yau me. Eri nangguruma eri ubi jangan go sanjeng de lo tuan mati ka, turia mujang, turia mujang ma tu piane si si muri lo me sura go tu tu bodu je ya doare bongsane, belo bebi be ubi jangan a di cede doare, turia ubi mujang tu lo tuan ma me bebi ma dale, eri ubi jangan di a te lo tuan go da tuan ma. Being Ubidi Pi, being Giga Lamatoin, Ubidi Pippi. Ubidi Pip Dwabi so ye, Eddie Ubidi a ya, Canadoma, Romana, Romana Nangango, who Yachi needed, Dokate Miago, Labian and Boroba. I mean, Elo, Labian and Boga, Nimale, now te, the Yayon Seco Moody, Tepianang did it. Tame Pyojananga, Democracy Cinema, Democracy Sura, Ubidi Pinura. Democracy sura, tanda ne pi nama hobi. Democracy ne anasih sini tiga kuaha ceha, anasih ni ka tuklo cina ku tanda ne pi nama, anateng bi pi nama, amiau ne tu bi pi nama, lude ku nyaman ni sabi pi nama, lude ku pansi tangca bi pi nama, tu atang te yang lo bi pi nama, lude ini juari ku miso bi pi nama, lude di temu yang jauh lain sini ku payso bi lo, lo lo salom ya awang ne pi nama. Ludi, ludi, lalu buah piat warane, naisi mi piena, ludi go tapia biro piena. Demokrasi seni macam apa? Lautan go selain ada si, ubi di go pien yuda. Lautan mah ubi di pien yuda. Raja demokrasi seni ha, lainan dati warama hubabu. Anasian seni di, lainan dati warawa. Anasian di bauzan antara itu ye, lainan dade wara, tena agu bi pi tu dekuk lochen dulu loda anasian sini. Anasian ni biasa ni ubi deka adi. Betul ye, amai mama lobo ubi deka tu anadi de amai ubi deka bau miao miao zua gu, aku anasian anateng bi deh cemaroh miao miao pien bi dah. Araga anasian, tena biasa bi piena. Demokrasi seni macam apa? Ubi dekuk, pido yece tato, soto kuzle mian, mimi parti soto kuzle pilih kaza, suini bi, hina bi, apa yang lo bi, alam cina mune piena. Eri dulu cile ubi alam ale, pido dulu gua mepi tato, mesan asyam pido mian mian naga cibi piena. Eri nengah kangju dua bepio bepio, nengah siwa itu bepio bepio, adika ka pido mian naga cibi lo piena. Aro demokrasi seni ka. Ubi dekuk pien yuda. Jadi naga soft power ni, jangan macam ber, lutor deh mah, time ubi, time bi, lutor deh mah si deh, nengai itu mah deh, nengai ini parti deh, ojo deh, soya deh, ubi dekuk pien yuda. Ada demokrasi sana ber, demokrasi itu yang ciri soya, jangan macam yang yang itu yang ciri. Jadi naga demokrasi asyik mah, anak sih itu pesia buat, jangan macam yang yang itu meyarob. Demokrasi sana mah, anak sih mesirob soya. Tanah kain saya malu, dia dia orang yang bawa muka, si nenek dia warane, pihak saya malu. Sudah dia mah, pido takkan muiang, lobi, gua amiazu naya on pido gua siung bi, sudah dia mah, gua lojene mati amu ubi dia miago, pin yujin gua, demokrasi seni lo kora. Raja, uyapa nengah ni mah, Amerika nengah mah, Amerika nama ya di bawah, uyapa nengah ni mah. Upi, mati amu pun ni deh. Senyap bidu mian, ye mati amu. Cendera bidu deh, mati ali. Sisi kamu, ali. Biang bi pun ni mian aku. Bidu ga mati ni deh kama. Tanah suai kami dolan amu bu. Era, era ga sosial dolan ye, komuniti dolan ye. Demokrasi ni ngama. Eri senyap bidu deh ga. Tuh ye aku ye mian aku. Ubi deh pin bi mian, lutau kuzle mian aku, mian baby. Eri lodo gusle miaga, senyap deh pido miai lodo mah kuen ye deh, ulo kuen deh, jamai sausau mude, ulo jamai lega sausau mude, jang lega sausau, eri ude mian, lodo kan yasih mude, ude mian go, pingkai na,
အဲ့တော့အဲ့ဒီဥပဒေများဥရောပနိုင်ငံမှာဆင်းရဲတဲ့ပြည်သူများဘက်ကလက်ဝဲပါတီတွေလေဘာပါတီတွေဒီမိုကရက်ပါတီတွေစင်ထရယ်ပါတီတွေလစ်ဘရယ်ဒီမိုကရက်ပါတီတွေဆိုရှယ်လစ်ပါတီတွေကပြည်သူတွေကမဲပေးပြီးအနိုင်ရပြီးသူတို့ကမဲပေးပြီးအနိုင်ရအာဏာရသွားတာမဟုတ်ဘူးပြည်သူအတွက်ဥပဒေပြင်ပေးရတာဒါကြောင့်ဥရောပနိုင်ငံတွေမှာဦးကျွန်တော်တို့လုံတက်ခွင့်25ရက်တို့တစ်နှစ်ကိုလာစားတွေအမြဲတမ်းတိုးလာတာတို့အလောက်ကိုင်းမရှိရင်ကိုယ်နေဖို့စားဖို့ထောက်ပံ့ထားတာတို့စေယုံတွေမှာစေလက်ကားကိုယ်ကြီးရှိတာတို့တက္ကသိုလ်တွေအလက်ကားတက်ခွင့်ရှိတာတို့အလောက်ကိုင်းတွေခိုင်မာအောင်ရှာအစိုးရကရှာပေးတာတို့အဲ့ဒါတွေအားလုံးကဥပဒေနဲ့ပြင်ထားတာဟာငါတို့စင်းရဲသားတွေမတရားလုပ်တယ်မလို့တထေးတွေကပဲအုပ်ချုပ်နေတယ်တနက်ကင်တော်လှန်ပြီးပုံကံမယ်ဆိုတဲ့ပုံစံနဲ့ဒီမိုကရေစီစနစ်ကသွားတာမဟုတ်ဘူးဒီမိုကရေစီစနစ်ဒီအချမ်းမဖက်ငြိမ်းချမ်းရေးလမ်းစဉ်နဲ့လွှတ်တော်ထဲမှာဥပဒေပြင်ယူတာဒီမိုကရေစီဆိုတာဥပဒေပြင်ယူတာဒါပေမဲ့အဲ့ဒါကိုအဲ့ဒီအချမ်းမဖက်တဲ့ဒီမိုကရေစီဥပဒေပြင်တာနဲ့အာဏာရှင်ကိုတော်လှန်နိုင်တဲ့ချိတ်ဆက်လို့မရဘူးအာဏာရှင်ကတော့အဲ့လိုအချမ်းမဖက်သွားလို့ရင်ကိုယ်ပဲခံရမှာလက်နက်ကင်ပြီးတော်လှန်ရမှာအာဏာရှင်အလွန်ကာလမှာဒီမိုကရေစီစနစ်မှာမိသူမှလက်နက်ကင်စရာအကြောင်းမရှိဘူးမိသူကမှဟာငါကတော့တနက်ရှိတယ်ငါကတော့မင်းတို့ NLD ကိုလက်မခံဘူးငါတို့ကငါတို့ထောင်မယ်ဆိုပြီးတနက်ပိုင်ပုတ်ကန်ကြီးတည်အာဒီမိုကရေစီကျင့်စဉ်မဟုတ်ဘူးအဲ့ဒီလှေနံဓာတ်ထက်အာဏာရှင်ကျင့်စဉ်များဖြစ်တယ်အဲ့တော့ဒီမိုကရေစီစနစ်ကိုတကယ်ယုံကြည်တယ်ဆိုရင်အာဏာရှင်များအလွန်ကာလမှာဟာမင်းတို့ NLD ကိုမကျင့်တဲ့လို့ငါမင်းတို့ကစကိုင်းမှာမတရားလုပ်ငါတို့ကလက်နက်ကင်ပြီးပုံကန်မယ်ဆိုအဲ့ဒါအာဏာရှင်အတွေးခေါ်ပဲအဲ့တော့ဒီပုဒ်ဒီစနစ်မှာအားလုံးလက်နက်ကိုလက်နက်တွေချနော်နိုင်ငံတော်မှာရှိတဲ့ဖက်ဒရယ်တပ်မတော်တခုကလည်းလွဲပြီးအဲ့ဒီဖက်ဒရယ်တပ်မတော်ကလည်းနိုင်ငံတော်ရဲ့ပြည်အုပ်ချုပ်ရေးမှာဝင်မပါပဲနိုင်ငံသားရန်ကာကွယ်မှုပဲတပ်စခန်းထဲမှာနေပြီးကနတော်က NLD ကိုမကျင့်တဲ့လူတွေယနေ့ပကဖကိုမကျင့်တဲ့လူတွေယနေ့ပလဖကိုမကျင့်တဲ့လူတွေဒီနေ့ NUG ကိုမကျင့်တဲ့လူတွေကဥပဒေပြင်မယ်ဥပဒေပြင်မှုတွေပါလို့မယ်ပြည်သူထောက်ခံမှုရအောင်ပြည်သူကိုစည်းရုံးမယ်အော်သခိုင်းတတိုင်းလုံးကပြည်သူတွေကအခု NUG ကိုမကျင့်တဲ့လူတွေကိုမဲပေးလိုက်ပြီးဆိုရင်သူတို့လိုချင်တဲ့ဥပဒေကိုလွှတ်တော်မှာပြည်နယ်လွှတ်တော်မှာသူတို့ပြင်ယုံမယ်ဒါဆိုမို့ဘိုလ်လွှတ်တော်မှာပြင်ယုံမယ်ပြင်တဲ့ခါကျရင် NLD လည်းဘာမှလုပ်လို့မရတော့ဘူးဒါပေမဲ့ကိုကိုထောက်ခံတဲ့လူကလက်တဆုပ်စာပဲရှိတယ်လူများစုမဟုတ်ဘဲနဲ့ကိုကလွှတ်တော်ထဲမှာလည်းဝင်လို့မရပြည်သူကလည်းမဲမပေးလွတ်တော်တဲ့ရောက်တော့လေကိုကလူနည်းစုဥပဒေပြင်လို့မရဘဲနဲ့အဲ့ဒါကိုအများစုအနိုင်ရတဲ့ NLD ကအများစုနိုင်ရတဲ့ NUG ကမတရားလုပ်တယ်ဆိုပြီးလက်နက်ကင်ပေါကံမယ်လို့ဆုံးဖြတ်ချင်းမြှောက်ပေးနေခြင်းများဟာအဒီမိုကရေစီစနစ်မဟုတ်ဘူးအဲ့ဒါဒီလှေနံဓာတ်တိဝါဒကိုယုံကြည်နေကြသောအာဏာရှင်အတွေးခေါ်များတာဖြစ်တယ်ပြောချင်တာဟာဒီမိုကရေစီကိုယုံကြည်တယ်ဆိုရင်ပြည်သူကိုစည်းရုံးပါမှာပြည်သူကိုစည်းရုံးလို့ပြည်သူအများစုကမဲပေးပြီးအဲ့ဒီလွှတ်တော်မှာလဲကိုကအများစုသောပြည်သူရဲ့ထောက်ခံမှုရတဲ့လွှတ်တော်ကိုယ်စားလှယ်ဖြစ်ရင်စောစောတုန်းကကိုမကျေနပ်ချက်တွေကိုကို့အတွက်ဥပဒေအရပြင်လို့ရတယ်ဥပဒေအရပြင်ပြီးသွားရင်ဘယ်သူမှဘာမှလုပ်လို့မရဘူးအဲ့ဒီဥပဒေအတိုင်းမလိုက်နာဘူးဆိုရင်အဲ့ဒီကနတော့ကအဲ့ဒီအစိုးရ NUG ပဲဖြစ်ဖြစ် NLD ပဲဖြစ်ဖြစ်ပကပါပဲပါလာပါပဲဖြစ်ဖြစ်ကိုတရားရုံးမှာတရားစွဲရင်အဲ့ဒီဒီမိုကရေစီစနစ်မှာလဲတရားရုံးကလဲဥပဒေအတိုင်းမြမြတတာဆုံးဖြတ်ပေးရလိမ့်မယ်ဆုံးဖြတ်ပြီးသွားရင်တိုင်းပြည်သည်ငြင်းငြင်းချမ်းချမ်းနဲ့အသွင်ကူးပြောင်းမှုတွေဖြစ်ပြီးငြင်းငြင်းချမ်းချမ်းနဲ့သူများဒီမိုကရေစီနိုင်ငံများကဲ့သို့ချမ်းသာကျွေးဝသောတာယာသောလူပောင်ကိုရောက်မှာဆိုလိုချင်တာဟာယနေ့ကျွန်တော်ထောက်ပြနေတဲ့အချက်သည်ဒီမိုကရေစီစနစ်ဆိုတာအစိုးရကိုတရားရုံးကဆုံးဖြတ်ပြီးအစိုးရလုပ်ရက်ကိုတရားမဝင်ပါဘူး unlawful ပြပါလို့ဆုံးဖြတ်ရင်အဲ့ဒီအစိုးရဆိုတဲ့လွှတ်တော်ကိုယ်စားလှယ်များဝန်ကြီးချုပ်များသဗ္ဗရများဝန်ကြီးများဟာခြေတလန်းတော်တူလို့မရဘူးဥပဒေကိုချိုးပေါက်ပြီးတရားရုံးရဲ့အမိန့်ကိုကျော်လွန်ပြီးမလုပ်ရဘူးလောက်တာနဲ့ထောင်ကြမှာအဲ့ဒါ rule of law ပဲအဲ့ဒါဒါဆိုရင်အဲ့ဒီတရားရုံးရဲ့အမိန့်ကဥပဒေအရမှန်တယ်ဆိုရင်ငါကိုဖြစ်ချင်တာနဲ့မဖြစ်ချင်ဘူးဆိုအဲ့ဒီဥပဒေကိုရအောင်ပြင်ရမယ်ရအောင်ပြင်ဖို့အတွက်လွှတ်တော်မှာပြည်သူတွေထောက်ခံမှုရအောင်အရင်လုပ်ရမယ်။ထောက်အပြီးတော့လေအဲ့ဒီလွှတ်တော်မှာရှိတဲ့ထိုင်ကုန်နေရအများစုမြို့နယ်အများစုရဲ့တနိုင်ငံလုံးအများစုပေါ့မြို့နယ်ဆိုတာတနိုင်ငံလုံးလူကြီးတနိုင်ငံလုံးအများစုကနေထောက်ခံထားတဲ့လွှတ်တော်ကိုယ်စားလှယ်အများစုရမှသာလေကိုလိုချင်တဲ့လွှတ်တော်ဥပဒေကိုပြင်လို့ရတယ် UK နိုင်ငံမှာပါတီငယ်တွေရှိတယ်ဥပမာ Liberal Democrat ဆိုရင်
Tugu jaide munes, linga se mune, chidi. Dodo, dudi. Shodoma. A dame trapilu yara. Tame tu lo gene, ubidego, pielumiao. Pazo, tananga loma, chide pitu, miazua, tugu, matakan devu. Jadi, daja dudi, topialo yame, pioso lo yame, ninko lo yame. Dabelo lo yare. Tunilgame, green bodies with Shodoma party. Shodoma, nani yabe chide. Pioginan, namune yabe, green body go talkana. แล้วก็บาวาปาวุจิเทยเตยเนี่ยปะทะไปดูเปล่าနေတာပဲဒါပေမဲ့မဖြစ်နိုင်ဘူးทุนนี่ก็ไม่อู้กาซาตะกฤษณะเนี่ยปะทะไปอิสลามหลุดออกมาดิยูเกปาลีมามาရှိတယ်ဒါလည်းအဲ့ဒါလည်းလူနေစုပဲหลุดออกมาตုံးလင်းငါရောက်ရှိတာအဲ့တော့အစိုးရရဲ့ယူเกအစိုးရရဲ့ဒီပါလက်စတိုင်းအစ္စရေးပေါ်မှာထောက်ခံနေမှုကိုသူတို့ပြောင်းလဲခြင်းရှင်หลุดออกมาသူတို့ပြောလို့ရတယ်ထောက်ပြလို့ရတယ်ဒါပေမဲ့ယူเกအစိုးရကဒီနို
Israel will talk and I yell on low boot to a make way boot to a little shotoma, Lumiazu Mishibu. You get an angle at the bottom of the hole. Rodrudi, Lunesu the bottom up here, Pian Lumiabu. Tajau, Federer Gesa Jarekaja, Lunesu de a two queen be a shoto ubi de Jani Piatanara. Aro, Lumiazu Gabe, Shotoma and I am a swing, Pama Miazu Piatabi, Pama Luto goes Lady Gabe and Mire, Shotoma make way ubi de sopia lai. Lunesu Pied, dying daria, Ubidi, Roma Piatano, Mayaroma, Piedetwe, a Lunesu miadre, a two a queen ye and dine, Pine Shotori, and it a saint. Pine, Federer Unity Lobby, Eddie Pine, a Lunesu Pinema, Lunesu Saint Jack Ubidi Piatano Yao, Federer, go by Ocho Quinni Piara. Piojinaga, England and Gamma, England Lumua, and Yazu Piede. England and Gamma Lunesu Pied, a Scottish Lumio, Willa Lumune, Ireland Lumio, Irie Lumure, Lunesu Pied. Ero, England Outlotoma, Englega Lumiazu Pied, England Mune, Ruga, Amyazu Pied, Eria Yale, Miara Pied, Luto Guzle, Chujaji, Englega, Amiran Tani. Ero, England Bolotoma, Scottish a queen ye, Willa a queen ye, Irish a queen yabu, a loma than Loga Kayana Cade. English little dog was a lady got the Bortuma Yoluyama. Aramus, Matiamu, Pilama, Piedetwe, Scottish, Scotland and Angu, go by Ocho Queen, Woody Jodine, go by Shotorine, Scotland and Gamma, Anna Quewe, a ya, Boho Soyane, Loama Patado, Sosoroga Pinae Caesari, Siwaye Caesari, Yijemu Caesari, Erari Caesa Alungu, Shotogu. Eddie, Pine Lotto, Federer Pine Lottogo. Lobanguini, Quay will be like me. Eddie, I to say, Federer Nang and Ojigo di Tautara. Tony Legaube, Namaning and Male, Bama Miazu, Chida, Mamma Mune, Miazu Pieta Piedetwe. Bama Lotto goes a lady gara, Lumiazu Piede, Ubidi Biatamasui, Dinda Lunesu di Abroma Aqui Mayanaira, Chidia Pieta Piedetwe. Ero, Gibine Lotto, Champine Lotto. Chimpine Lotto, Kini Lotto, Yakaibine Lotto, Mumpine Lotto, Bozam, you Kachimpine Lotto, Bozam Yorine, Trogo, go by Ochogu, baby, Kachibine Wunjijo, Yakaibine Wunjijo, Gini Bine Wunjijo, Gini Bine Wunjijo, Champine Wunjijo, Mumpine Wunjijo Roha Anago Koe, baby, Tupinema, Pinayi, Jamayi, no? A corn cartile, Beget, Loban Grady, Pine Ubidin at two. Lulazo Anna Quero Mupirabi. Tanangalo dining, Nangajayas, Kesayamia, Piaia, Kesayamiane, Nangano Kagui, Kesayam Yagube, Boho Suya, Kaisautare Senegu, Federer Senelu Cora. Ero, Tasui, Lunesu Piede Kinile, Tubine to Otua do Yuchevi to Ujijo to Ocholo Yame, Tubine Jamaye, Pumu to De Ye, Lumu Ye, Pinaye, Lamasatue Ye, Siwai Saya Kesayamia, Akon Kamia. Dari Alongo Tubinema to say I love and wish it. Araboho Suanema Samu, Arago Federer Senelo Jonoro Cora. Tame Federer Senema, she de Pine Lotto, baby Pi. Boho Suya, Federer Lotto, Gibe Pipi. Deja to Kuka Ubidi Piama. Tazui, Democracy Federer Nangango, Tangjang Tara, Granado Pinere Male, Pine Wujijo Epoma. Ubidi Shide, any Ubidi Tinch out Hara, Padule, the Ayung Jogabe, the Ayung Joabe, Sumpianida. Hello, the
democracy နိုင်ငံဖြစ်တဲ့ federal နိုင်ငံပဲဖြစ်ဖြစ် democracy federal ပြည်နယ်ပဲဖြစ်ဖြစ် federal unit ပဲဖြစ်ဖြစ် democracy ပဲဖြစ်ဖြစ်အားလုံးရဲ့အချုပ်တည်ဥပဒေပဲအဲ့ဒီဥပဒေကိုဆုံးဖြတ်ပေးနေတာတရားရုံးချုပ်ပဲဒါပေမဲ့တိုက်ပြည်ကိုတော့ယာယီအုပ်ချုပ်မှုတွေပြည်သူကရွေးချယ်ထားတဲ့လွှတ်တော်ကိုယ်စားလှယ်များဖွဲ့ထားတဲ့အစိုးရတွေကအုပ်ချုပ်ပေမဲ့လေအဲ့ဒီအစိုးရတွေဒီရှိနေတဲ့ဥပဒေအရအစိုးရဖြစ်တာဥပဒေအရဖွဲ့စည်းပုံအရအစိုးရဖြစ်တာဥပဒေအရသူတို့မှအုပ်ချုပ်ပိုင်ခွင့်ရှိတာဥပဒေအရသူမှလုပ်ပိုင်ခွင့်ရှိတာဥပဒေအရသူမှအာဏာရှိတာအဲ့တော့ဥပဒေအရသူကပေးအပ်ပေးအနှင်းထားတဲ့လုပ်ပိုင်ခွင့်အာဏာများကိုကျော်လွန်ပြီးလုပ်တာနဲ့တရားရုံးမှာတရားစွဲလို့ရတယ်။ပြီးရင်ဥပဒေအရကျော်လွန်နေဆိုရင်အဲ့ဒါကိုလက်ပေးလက်ယူလုပ်တယ်ဆိုလဲဖမ်းလို့ရတယ်။ရာဇဝမှုကျူးလွန်နေဆိုလဲဖမ်းလို့ရတယ်။အခုလိုကလေးတင်ငယ်များကိုလိန်အကြမ်းဖက်တယ်ဆိုရင်လဲဖမ်းလို့ရတယ်။အခုဒါဟိုးလေးတကျော်ဖြစ်နေတဲ့ကိစ္စတစ်ခုပေါ့။အကုန်လုံးလုပ်လို့ရတယ်ဥပဒေအရ။ဒါပေမဲ့အာဏာရှင်စနစ်မှာကြတော့ငါကြောင်ပိတ်ခံရမှာမို့လို့ငါပြည်နယ်အရှက်ရမှာဆိုလို့ငါလူမျိုးအရှက်မှာဆိုလို့ဖုံးပြတာတွေရှိတယ်။ဒီမိုကရေစီစနစ်ကိုသွားမယ်ဒီမိုကရေစီနဲ့အမှန်တရားကိုယုံကြည်တယ်ဆိုရင်ဘယ်သူ့ကိုမှဖုံးပြလို့မရဘူးအမှန်တရားအတိုင်းပဲသွားမှာအမှန်တရားအတိုင်းတကယ်ကျူးလွန်တဲ့လူတွေအစိုးရပဲဖြစ်ဖြစ်ဝန်ကြီးပဲဖြစ်ဖြစ်နိုင်ငံသားပဲဖြစ်ဖြစ်ဥပဒေနဲ့ဖောက်ပြက်ပြီးလုပ်ရင်လူငယ်ချမ်းသာခွင့်မရှိဘူးပြစ်ဒဏ်ရ impunity လူငယ်ချမ်းသာခွင့်မရှိဘူးနိုင်ငံသားတဦးချင်းပဲဖြစ်ဖြစ်ဘာသာရေးဆိုင်ရာခေါင်းဆောင်များပဲဖြစ်ဖြစ်အမှန်တကယ်ကျူးလွန်တယ်ဆိုရင်ငါတို့ကြောင်းပိတ်ခံရမှာဆိုလို့ငါတို့လူမျိုးတွေနာမည်ဖြတ်ခံရမှာဆိုလို့ဖုံးဖုံးပိပိလှုပ်ချင်းဒီ impunity အာဏာရှင်စနစ်ကိုမွေးမြူခြင်းလူငယ်ချမ်းသာခွင့်ပေးခြင်းအာဏာရှင်ရဲ့ခဏတော့စိန်နန္ဒတဝါဒနဲ့လှုပ်ချင်းတာဖြစ်တာဖြစ်တဲ့အတွက်ဒါကိုဘလို့မှကျွန်တော်တို့ကခွင့်လွှတ်လို့မရဘူးဆိုလိုချင်တာကဒီမိုကရေစီစနစ်ဆိုတာဥပဒေကိုပြင်ယူတာစိန်နန္ဒတဝါဒမဟုတ်ဘူးတတမတ်တဲ့ယက်တီထားတဲ့မူဝါဒမဟုတ်ဘူးအမြဲတမ်းပြောင်းလဲနေတယ်ကဘာကြီးဒီခင်မီတိုးတက်နေတယ်ကဘာကြီးရဲ့လူတွေရဲ့အတွေးခေါ်တွေဝစားစင်မှုတွေပညာတွေဤပညာတွေလူတွေချင်းချင်းဆက်ဆံရေးတွေလူတွေချင်းချင်းယုံကြည်ရေးတွေဟာလင်နန်ဓာတ်တဲ့ဝါဒမဟုတ်ဘူးကျွန်တော်တို့ရဲ့ပြုမှုနေထိုင်ပုံတွေအားလုံးကျွန်တော်တို့ရဲ့စားသောက်ပုံတွေကအစအမြဲတမ်းကျွန်တော်တို့ပြောင်းလဲနေရတာတချင်တို့ကကျွန်တော်တို့စီကိုကကုံမမင်စားခဲ့ကြတယ်စီပြန်ဟင်းကိုမှကျွန်တော်တို့ကတထေးတွေစားတဲ့အစားလူချမ်းသာတွေကျမ်းမာရေးရှိတဲ့လူစားတာယနေ့စီပြန်ဟင်းဟာကျွန်တော်တို့ရဲ့ကျမ်းမာရေးတွေအရန်သူဖြစ်နေပြီဒီနေ့အတိရွတ်စားခြင်းရေကျဲစားခြင်းစီမပါခြင်းစားမပါခြင်းတကြားမပါခြင်းတော့ဟာကျွန်တော်တို့ကျမ်းမာရေးတွေပို့ပြီးတော့ကောင်းတာဖြစ်တဲ့အတွက်ကျွန်တော်တို့ရဲ့စဉ်းစားဖို့တွေစားသောက်နေတဲ့မှုတွေပြောင်းသွားပြီတချင်တော့ကစားအတွက်ကျွန်တော်တို့ဒီစစ်ပွဲတွေဖြစ်ခဲ့ကြတယ်တကြားအတွက်စစ်ပွဲတွေဖြစ်ခဲ့ကြတယ်ဒီနေ့စားစားများချင်းဒီသွေးတို့ယောဂာနဲ့ကိုယ့်ရဲ့ကျန်းမာရေးကိုဖြစ်စေနိုင်တဲ့လူတွေအားလုံးဒီစားလျှော့စားလာတဲ့အစ်စ်နေဒီတကြားများများစားသုံးခြင်းဟာကျွန်တော်တို့ရဲ့ဒီစီကျိုဖြစ်နိုင်တဲ့ယောဂာတွေဖြစ်တာဖြစ်တဲ့အတွက်လျှော့စားတာတွေပြောချင်တာကလှေနံဓာတ်တဝါဒအမြဲတမ်းပြောင်းလဲနေတာအဲ့တော့ကျွန်တော်တို့ရဲ့စဉ်းစားပုံတွေကျွန်တော်တို့ရဲ့တွေးခေါ်ပုံတွေကျွန်တော်တို့ရဲ့ယက်တီပုံတွေနိုင်ငံအတွက်နိုင်ငံရေးရယက်တီချက်တွေအားလုံးဒီအမြဲတမ်းပြောင်းလဲနေတာအဲ့ဒီပြောင်းလဲမှုတွေအားလုံးဒီဥပဒေအရပြောင်းလဲမှာလူတွေစားမများမစားရအောင်လူတွေအစားအသောက်အထုတွေမရောင်းရအောင်လူတွေဆေးဆိုးတဲ့ဟာတွေမရောင်းအောင်ဆေးဝါးအဲ့ဒါတွေဥပဒေနဲ့ပြဋ္ဌာန်းပြီးအဲ့ဒီဥပဒေအတိုင်းအဲ့ဒီအစိုးရရန်နေရာတွေကစစ်ဆေးရေးမလုပ်ဘူးဆိုရင်ပြည်သူကဒီဆေးဆိုင်အထုရောင်းနေတယ်ဆေးဝါးအတုရောင်းနေတယ်အစားအသောက်အတုရောင်းနေတာဖြစ်တယ်အဲ့သက်ဆိုင်ရာအစိုးရကိုဝန်ကြီးဌာနကိုမြို့နယ်အုပ်ချုပ်ရေးမှူးကိုဘယ်သူမှမဆိုတရားစွဲလို့ရတယ်ဥပဒေအရသူတို့ကမစီစစ်ပဲနဲ့လက်ပေးလက်ညှိုးလှုပ်ထားရင်အမှုပေါ်ပေါက်ပိုင်းရင်သူတို့ကိုထောင်ချရမှာအဲ့ဒါဒီဒီမိုကရေစီပဲတကယ်လို့ပြဋ္ဌာန်းထားတဲ့ဥပဒေတွေကခဏတော့ဆေးဝါးအတုရောင်းဖို့အစားအသောက်အတုရောင်းဖို့မလုံလောက်ဘူးစစ်ဆေးမှုဥပဒေတွေစစ်ဆေးဖို့ခန့်ထားတဲ့ဝန်ထမ်းတွေကမလုံလောက်ဘူးဆိုရင်အဲ့ဒီဥပဒေကိုကျွန်တော်တို့ကပြင်ယူမှာအဲ့ဒီပြင်တဲ့ဥပဒေကိုကျွန်တော်တို့ကဒီမိုကရေစီစနစ်လို့ခေါ်တာအဲ့တော့အမြဲတမ်းဒီမိုကရေစီစနစ်ဒီပြုလေပြင်လွယ်အမြဲတမ်းဆက်ဆဲခြင်းပဲအမြဲတမ်းပြုပြင်ပြောင်းလဲနေပြီးအတွေးအခေါ်တွေပြောင်းလဲနေတဲ့စနစ်ကိုဒီမိုကရေစီစနစ်လို့ခေါ်တာအဲ့ဒါကိုရှေယိုကြီးဝါရတွေနဲ့အတွေးအခေါ်အဟောင်းတွေကိုလက်ဆုပ်လက်ကင်ပြုပြီးလှေနံဓာတ်တိယုံကြည်နေချက်များလှေနံဓာတ်တိကျင့်သုံးနေချက်များလှေနံဓာတ်တိ impunityရသမှုကျူးလွန်တဲ့လူကလေးတငယ်များကိုလိန်အကြမ်းဖက်ဆက်ဆံနေတဲ့လူများကာကွယ်ပေးနေကြတဲ့သူများအားလုံးဒီအာဏာရှင်အတွေးခေါ်ရှိတဲ့အာဏာရှင်လူ့အဖွဲ့အစည်းကအာဏာရှင်စိတ်သက်တွေသာဖြစ်တယ်။
Ara di democracy sene, cenderung biar dia aman dia ni lala ji sence ni dah rapat dia. Ubi dia ye yu mesure ni ama, se anak si mian gu ye yu bu luat dulu. Jauh mu culon tarik nanti dia alung gu ye yu bu luat dulu. Taman biadu ayat tarik le, jauh mu culon esure le cenderung ye yu ama. Biadu gu ma impun ni di luni cina gu pelu maya babu. Dahjo. จนเราตัวเองเนี่ยดิโมเกซีโซราอเมริกันพิวเลียเปลี่ยนเลยเปลี่ยงเลยบ่อเมริกาตัวเนี่ยตัวอะไรแต่ส่วนอเนกตัวกูกลายเป็นบุตรอุบลีดีเปลี่ยนไม่ยากละแล้วไอ้ที่อุบลีดีเปลี่ยนบุตรกูว่าบาลูว่าเลยไหนไงจะมาลูว่ามาไหนไงจะมาลูบีลูดอเดียวลูว่ามาแกเราลูดอเดียวมากูว่าลูเนซูพิลูไม่ควรเนี่ยมาไม่มาอังเดียบุโซยเลย มีอาชีพเดียวกูว่าสิ่งไหนยังไม่ตัวข้อไหนยังไม่กูว่าทบยังไม่พิสูจน์ว่าไม่ไม่รู้มาเดียร์ลุงนี่ได้สูบีโร่ไอ้ลุงนี่ลุงมีอาชีพเดียวชุดดอกกุ้งเลยว่าประมาณลุงดอกมาดีก็เสียดียาดียาบีอาดายยาเราไม่เข้าเดียบุลุงเนื้อสุดเดียร์กับรูปยังไม่ยาเราไม่อุบัติสุดามิวพิลาอ๋อฟิสซ์ซี่ยงเนี่ยสนิทคู่ฮะไอ้มาทายบีพี่อันยงเนี่ยฟิสบุ๊กมาปอบีพี่อันยงเนี่ยไม่ยาบุเดโมเกซีสเนี่ยมาไหนไงยี่ล้อมา ลูดอกกุ้งเลยพี่อ่อนลงมาปีโร่อุบัติเหตุทับยาพิษสูงมาแต่เมื่อเนี่ยดิโมเกซีสเนี่ยฮะลูดาดันลูดาดันยี่คุณยี่เมียกูกาเกวบุตรลูดาดันนั่งยี่ดมาพี่มาลูดาดันนั่งยี่น่าเลี้ยมามิมิกูซาได้บีมาพี่นี่เรื่องนี้ทำยังยามิมิกูซาลูดอกกุ้งเลยกูลูดาดันเรื่องปุ่มยามาไอ้ลูดอกกุ้งเลยก็เลย สะสมว่าคุยลุงเนื้อสู้คุยยี่เมียคุยกันนะเสียดาคุยยี่เมียลูกดมาคุยยี่เมียเลยดมาคุยยี่เมียลงเงินเสียงคุยยี่เมียพี่ปู่ด้วยสุดโต๊ดเรียนนี่เปลี่ยนมาอะไรดิโมเกซีเว้ยอะไรยูเกนเงินดิโมเกซีเงินจีก้าอุบลีเปลี่ยนเองก็มีอะไรลงเงินเลยที่เนี่ยที่ เลซีดูการ์ดที่ยูเกนเงี้ยงูลาลายูเกนมาสู้ลงกุญยานั่งดีเลยมันไม่เปลี่ยนที่อุบลีที่บิวตัวบีเตียยังว่าเลยที่อุบลีมาตารอบุสุยเอริเลซีดูการ์ดอาลงดียูเกนเงี้ยงูโนยาวลามะทุกตัวทรานซิตนี่เนี่ยเป็นรวันดาเงี้ยงูอโกลุชุยอะไรเมื่อไอ้เราอุบลีเปลี่ยนอยู่ละทีนี้ที่ยูเกนเงี้ยงมาในสงลาซาดีเซบังเวียในสงเม แต่เมื่อลามันนี่นั่นเท่านั้นสักตัวกูเนี่ยเอเปเรนสักตัวยันนี่มายูเกนเงี้ยในสงลาซาดีสักตัวบางเปียนสักตัวเปียพี่รู้มาเจ้าชนะฮะอเมริกันเปียงเลนี่ดิกูตีเดียตีดีก็มันเนี่ยกูตีเดียตีเนี่ยฉันรู้ก็ยิงคนรู้ไม่เอาทีนี้อุบลีบาเปียงว่าเลยทีนี้ลูกตัวก็บาพี่ตัวเลยถ้าเรื่องกูจีบีดิโมดิสเนี่ยก็ตัวอยู่ละแต่เจ้าดิโมกิสเนี่ยก็ยงจีเรื่อยมันเนี่ยก็ฉันรู้เสียงยันยามาเนี่ยทีนี้เสียงยันยามาเสียงรู้มา มันนี่ก็จันนโรปีนี้นอกจากนี้เนี่ยเนี่ยที่นอกจากจะมานอกจากเรามันนี่ก็จันนโรเสียทุเรศานี่อะไรบ้างนี่ที่นี่เสียสิเรศานี่สาหรอมามันนี่ก็จันนโรกระนั้นว่าสาดาวทุเรศยกับพี่เดดารุเดารุเรบานี่เนี่ยกินสาพี่ไหนเนี่ยสาดาวเดียวเวสานี่อะไรที่นี่จันนโรสาจะมาจุเลยจันนโรอุบลีเปลี่ยนอยู่มาอะไรกูตั้งแต่เนี่ยไม่เปลี่ยนมูตั้งแต่เนี่ยจันนโรไม่เปลี่ยนมู ตั้งแต่เนี่ยเปลี่ยนเนี่ยอาณาเนี่ยเปลี่ยนเนี่ยเชิงเจ้าวิเปลี่ยนเนี่ยลูดอว์ก็ตัวอุตยาข้าวต่อตัวยาวเนี่ยตัวบอลท่านเนี่ยเปลี่ยนนะฮะอะไรอาณาเชิงด้วยก็ดิโมเกซีโซราอเมริกันลูดอว์กันเนี่ยอุบลีเปียทันวิเปลี่ยนอยู่ละอเมริกันเชิดตัวไปตัวนี้ละอเมริกันสูรีอาลงกูอาการพี่อ่อนจะพี่บีพี่บีเปียงเลยอยู่ตัวละอะดิโมเกซีเว่เพราะฉะนั้นดิโมเกซีเนี่ยไงมายันนี่ที่แลนด์ในซาวนี่เจ้เว่ ทีนี้ที่จะโน่เองน้ำมาเราท่านนั่นเสียใต้ดีสาวนี่เสียไปเพราะฉะนั้นทั้งยังเนี่ยตอนนั้นเงาลูกท่านนั่นเสียไม่สาวไหนบุแต่เนี่ยเจนแต่เนี่ยเจนตู้เย็บเจนเนี่ยแต่พี่บีบีจะตู้เตะตัวอ่อนมีอยู่อะไรตู้เตะตาแลนด์ราดีตู้เตะตาลูดีเอาลูกไก่นี่ตู้เตะเราปูบีเอชินีก้าวเราลงยงเสียใจเราลงนั่งกุญจีพี่เอาลูดีปูบีเราเอาลูกเนี่ยกูเอาลูกเนี่ยน้าเจนเนี่ย
တလန်းချင်းရှောက်တယ်လို့ပဲဒီမိုကရေစီခီးကြမ်းလဲတလန်းချင်းကျွန်တော်တွားယူရမှာတပြိုင်တည်းလုပ်ဖို့ဘတ်ဂျက်မရှိဘူးတပြိုင်တည်းထုတ်ဖို့အလုံးသဘောတူဖို့ဆိုတာမလွယ်ဘူးဘာဖြစ်ဆိုတော့ရှေးရိုးတွေးခေါ်တွေရှိနေတယ်အာနာရှင်ရဲ့ brain waste လောက်ထားတဲ့လူတွေရှိနေတယ်သူတို့ရဲ့ mindset တွေကိုကျွန်တော်တစ်ဖြည်းဖြည်းချင်းဥပဒေရပြင်ယူရမှာဥမာခွဲခြားဆက်ဆံတဲ့ဥပဒေများလူတစ်ယောက်ကိုမတရားပြောနေတဲ့ဥပဒေများဒါကြောင့်ကျွန်တော်ပြောနေတဲ့ခွေးနဲ့နှိုင်းပြောနေတာတွေဒါတွေအလုံးကြီးတရိတ်ဆန်တဲ့ခွဲပြနေတဲ့အဲ့ဒါတွေအလုံးကြီးဥပဒေရပြင်ယူရမှာအခုမြန်မာနိုင်ငံမှာဥပဒေမရှိတဲ့ခါကျတော့ကိုယ်နဲ့မကျင့်တဲ့လူကိုပြောလို့ရတယ်။ဒါပေမဲ့သူ့ကိုမကျင့်တဲ့ဟုပြောရင်အချိန်တန်ကိုယ့်ကိုလည်းမကျင့်တဲ့သူဒီတိုင်းလာပြောမှာ။အဲ့တော့အဲ့ဒီဥစ္စာကိုကျွန်တော်တို့ဥပဒေအရပြင်ယူရမှာတဖြည်းဖြည်းချင်းပြင်ယူရမှာ။အခုလိုလိန်ချမ်းဖတ်နေတဲ့လူတွေကလေးသင်ငယ်များကိုလိန်စော်ကားနေတဲ့ဘာသာရေးကောင်းဆောင်တွေဒီလူတွေအားလုံးကိုလည်းကျွန်တော်ဥပဒေအရပြဋ္ဌာန်းပြီးပြက်ပြက်သားသားကိုဘယ်သူ့ကိုမှဗတ်လိုက်ခြင်းမရှိပဲအရေးယူရမှာအဲ့ဒါမှနောက်လူတွေကဒီဥပဒေရဟာကလေးသင်ငယ်များကိုငါတို့ဘာသာရေးစာသင်နေတဲ့အချိန်မှာလိုင်ဆက်ပိုင်ငါထောင်ကြပါလားဆိုတဲ့အသိတရားရှိရင်မလုပ်ရတော့ဘူးဒုတိယမို့ရင်ငါလုပ်လိုက်ရင်ငါရဲ့ဖျားလူကြီးတွေဂောဘကလူကြီးတွေရပ်မိရဖတွေကသူတို့အရှက်ရမှာစိုးလို့လူလူခမ်းတဲ့လူအရှက်ရမှာစိုးလို့ဒုတိယမို့ရင်ငါတို့ကြောင်းပိတ်ခံရမှာစိုးလို့ဘာဖြစ်လို့ညာဖြစ်လို့ဆိုဖုံးပြီးဖေးရမယ့်လူရှိမှာပဲဆိုတဲ့အသိတရားတွေနဲ့ဆက်လက်ပြီးကျွလွန်နေရအောင်ပါပဲပြောချင်တာကကျွန်တော်တို့ဒီဒါဒီတရားဥပဒေစိုးမိုးရေး impunity ဆိုတဲ့လူငယ်ထမ်းတာကိုမပေးရဘူးဆိုတဲ့ကျွန်တော်တို့ရဲ့တရားဥပဒေအမှန်တရားပေါ်မှာယက်တီချက်ကျွန်တော်တို့ရဲ့ mindset တွေကိုပြင်ရမှာပြောချင်တာကငါမိသားစုမှာမဟုတ်တာလို့ရင်ဖုံးပြီးထားမယ်ဆိုတဲ့အတွေးကော်ဟာအဲ့ဒီလူကိုအစိတ်ပင်ရေလောင်းတယ်လို့ပို့ပြီးစိုးဝါးသွားစေတာဒီနေ့အာနာရှင်တွေကဒီပုံစံနဲ့ဥနေဝင်လက်ထက်ကနေတဖြည်းဖြည်းတဖြည်းလက်ရစရည်ဖြစ်လာပြီးဒီနေ့လက်ရှိအာနာရှင်လက်ထက်မှာတော့ရဲရဲစက်စက်ကိုတနိုင်ငံလုံးကိုဘုံကျဲနေတာတနိုင်ငံလုံးကိုရဲရဲစက်စက်အခုဒီစစ်စင်ရေးတွေလုပ်နေတဲ့တိတ်တီတိုက်ပွဲနော်တိတ်တီတိုက်ပွဲအဲ့ဒီတိတ်တီတိုက်ပွဲမှာဖြစ်ပျက်နေတဲ့ဒီပြောဆိုမှုမှာတက်လာတဲ့စစ်သားတွေကဒီလောက်ဒီမှာရန်သူတွေဝိုင်းနေတာသူ့ရဲ့သားနဲ့လမ်းမပေါ်မှာအုပ်စုလက်ကြီးချီတက်လာတာလေအဲ့ဒါနဲ့သူတို့ပြစ်ချလိုက်တဲ့အခါကျတော့အကုန်လုံးသွားတာပေါ့ဒီလောက်ရန်သူနဲ့တိုက်ပွဲဘာလို့အုပ်စုလက်ကြီးတက်လာလဲဆိုတော့အကုန်လုံးမူရီစေဝါသုံးဆွဲနေတာလေမူရီစေဝါကျွေးပြီးတော့လူတွေလမ်းမပေါ်ကိုလူအုပ်လိုက်တက်ခိုင်းနေတာပြောချင်တာကယနေ့ဒီအဲ့လောက်ထိဆိုးဝါးနေတဲ့အာဏာရှင်ဖြစ်နေပြီလူသားတွေကိုထောင်ထဲကထုတ်တွေ့ကြရလူတွေကိုဖမ်းခေါ်မူရေးစေဝါတွေတိုက်ကျွေးပြီးတော့သူတို့ကိုစားအသေးခံခိုင်းနေတာအဲ့ဒါဘာဖြစ်လို့လဲကျွန်တော်တို့ဒီနှစ်ပေါင်း80ကြာ impunity လူငယ်ချမ်းသာခွင့်ပေးခဲ့လို့ဖုံးခဲ့ပေးခဲ့လို့ဖိခဲ့ပေးလို့အချင်းချင်းမို့လို့ပါကွာရှက်ရမယ်ဖြစ်မယ်ကွာအဲ့ဒါမျိုးဖုံးပြပေးခဲ့တဲ့အခါမှာဒီနေ့ဒီစိုးစိုးဝါဖြစ်နေတာကျွန်တော်တို့ဒီမိုကရေစီစနစ်နဲ့စနစ်ကိုပြောင်းဖို့ယုံကြည်ရင်မိသူကိုမှ impunity မပေးပါဘူးဥပဒေရကျူးလွန်ရင်လူတိုင်းအကျူးလွန်ခံရမှာလူတိုင်းတရားဥပဒေရင်ဆိုင်ရမှာဒါတွေအားလုံးဒီကျွန်တော်တို့စံပြလေးစားရမှာကျွန်တော်တို့ရဲ့ mindset တွေကိုပြင်ရမှာဆိုလိုချင်တာဟာဒီမိုကရေစီသည်လှေနံဓာတ်တဲ့ဝါဒမဟုတ်ဘူးဒီမိုကရေစီသည်မိရောဖလားရှေးရောအယူဝါဒတွေကိုကျင့်သုံးတော့စနစ်မဟုတ်ဘူးဒီမိုကရေစီသည်ငါတို့ရဲ့ delay တွေရှိတယ်ငါတို့ရဲ့မီးရိုးဖလားရှိတယ်ငါတို့ရဲ့ယဉ်ကျေးမှုတွေရှိတယ်ဆိုတာကိုပဲကင်ဆယ်ပြီးသွားရမယ်စနစ်မျိုးချက်တန် balance တော့လုပ်ရမယ်သို့တော့ democracy ဟာအမြဲတမ်းဥပဒေအရပြောင်းလဲယူတာအဲ့တော့ democracy စနစ်ကိုသွားဖို့ဆိုရင် democracy စနစ်မှာအခွင့်အရေးလိုချင်တယ်ဆိုရင်ကိုယ်မတရားခံရတာကိုပြုပြင်ချင်တယ်ဆိုရင်နိုင်ငံရေးလုပ်ပါရမှာနိုင်ငံရေးနားလည်ပါရမှာပြီးတော့ကိုကိုစားနိုင်ငံရေးနားလေတဲ့လူဥပဒေပြုပြင်နေလို့လွတ်တော်ကိုယ်စားတဲ့လွတ်တော်တွေကိုပို့မရမှာအဲလူကတဆင့်ဥပဒေမပြင်နိုင်သေးရင်တော့သူ့ရဲ့ခံစားချက်တွေသူ့ရဲ့မျက်နှာမှုတွေကိုဥပဒေလမ်းကြောင်းအရပြောလို့ရမှာအဲ့ဒါကိုဒီနေ့ UK နိုင်ငံမှာလက်တွေ့ပြနေတာအဲ့တော့ပါလာဆိုင်ကိုထောက်ခံတဲ့အစ္စလမ်လွတ်တော်ကိုယ်စားတွေကဥပဒေဘောင်တွေကနေ UK လွတ်တော်မှာသူ့ရဲ့ခံစားချက်တွေကိုပြောလို့ရတယ်တင်ပြလို့ရတယ်တစ်ဖက်ကလည်းစဉ်းစားပေးလို့ရတယ်ပြောချင်တာကဥပဒေဘောင်နဲ့ပဲလွတ်တော်မှာပြောရမှာဥပဒေအဲ့ဒီတိုင်းမှာပြည်သူကလည်းဥပဒေဘောင်နဲ့ပဲလွတ်လပ်စွာငြင်းချစွာဆန္ဒပြရမှာအဲ့ဒီဆန္ဒပြတဲ့နေရာမှာအစွန်းရောက်ဆိုင်ပုတ်တွေထောင်တာမတရားပြောတာအကြမ်းဖက်တွေကိုထောက်ခံဆိုင်ပုတ်ဆိုရင်ဥပဒေအရသူဒီထောက်ခံတာပဲဖြစ်ဖြစ်ငြင်းချစွာအရေးယူရမှာ
ပြောချင်တာဟာဒီမိုကရေစီဆိုတာဥပဒေကိုပြင်တာဒီမိုကရေစီကဗစက်နဲ့အုပ်ချုပ်တာမဟုတ်ဘူးဒီမိုကရေစီကစိတ်ချင်ရာအုပ်ချုပ်တာမဟုတ်ဘူးဒီမိုကရေစီဆိုတာစိတ်ချင်ရာအစိုးရလုပ်တာမဟုတ်ဘူးဒီမိုကရေစီဆိုတာလုတ်ပိုင်ခွင့်ရှိတယ် authority ရှိတယ်တာဝန်တွေဝတ်တရားတွေအဲ့ဒါအားလုံးဒီတူတယောက်ကောင်တစ်ဖွဲ့တစ်ကောင်ဝန်ကြီးတစ်ပါးကစိတ်ကူးရင်ပြီးရေးထားပေးတာမဟုတ်ဘူးအဲ့ဒါအားလုံးအတိအကျလွတ်တော်မှာဥပဒေပြဋ္ဌာန်းထားပြီးသားဖြစ်ရမယ်ပြောချင်တာကတော့ကတော့ဆေးဝါးအတုနဲ့ပတ်သက်ပြီးစစ်စေးရေးဥပဒေတွေဆေးဝါးကိုဘယ်လိုစံချိန်စံညုံနဲ့ဈေးသွင်းရမှာဆိုတဲ့အစားအသောက်ကိုဘယ်လိုလက်လက်ဆက်ဆက်ရောင်းပြီးဘယ်လိုကမ်းမဲအဲ့ဒါတွေအားလုံးအသေးစိတ်ဥပဒေပြဋ္ဌာန်းပြီးစားသောက်ဆိုင်တွေအစားဈေးဆိုင်တွေအစုံဝင်ရောက်စစ်ဆေးနိုင်တဲ့ဥပဒေနဲ့မညီဖန်ဆီးထောင်ချမှုတွေအရေးယူမလုပ်မယ်ဆိုတာကိုအတိအကျအမလူကြီးတယောက်ပြောင်းရင်တမျိုးနောက်လူတယောက်ပြောင်းရင်နောက်တမျိုးလုံးလုံးမရဘူးဒီမိုကရေစီဆိုတာလူတွေပေါ်မှာလိုက်ပြီးတော့ဥပဒေကမျှော်တော်တယ်ပေါ့တေခွင်းလို့ဆွဲလို့မရဘူးဥပဒေရှိရမယ်ဒါကြောင့်ဒီမိုကရေစီစနစ်ဆိုတာဥပဒေကိုပြင်ကျင်းမယ်အာဏာရှင်ဆိုတာလေနန္ဒာတဲ့ဝါရပဲဒါကြောင့်ဘာသာရေးရန်လွှမ်းမိုးတဲ့နိုင်ငံတွေဘာသာရေးအယူသီးတဲ့နိုင်ငံတွေဘာသာပဲလုပ်တဲ့နိုင်ငံမှာအာဏာရှင်စနစ်ထွန်းကားတာအထူးကျွန်တော်တို့ယူဆိုင်ဖို့လိုအပ်တယ်အဲ့တော့အာဏာရှင်စနစ်ထွန်းကားတဲ့နိုင်ငံဟာပြည်သူတွေအမြဲတမ်းအောက်ကျနောက်ကျနေရမယ်ကျွန်တော်တို့ဒီမိုကရေစီနိုင်ငံဆိုတာဘာသာတရားကိုလည်းယုံကြည်တယ်ဒါပေမဲ့ဥပဒေကိုလည်းယုံကြည်တယ်ဘာသာတရားခံယူခြင်းနဲ့တိုက်ပြည်မှာပြဋ္ဌာန်းထားသောအများပြည်သူပြဋ္ဌာန်းထားသောဥပဒေ balance လုပ်ရင်ဥပဒေကသာတယ်ဥပဒေက supremacy မှာရှိတယ်ဘာသာရေးအဆုံးအမကစီ supremacy မှာမရှိဘူးသို့တော့အဲ့ဒီဘာသာရေးယုံကြည်မှုကိုဥပဒေအရလည်းကာကွယ်ပေးထားတယ်ဒါပေမဲ့ဒီမိုကရေစီနိုင်ငံမှာဘာသာတရားကြောင့်ဒါလုပ်တယ်ဆိုပြီးတော့လာလို့လို့မရဘူးဥမာသူများဥပုံစောက်တယ်ကိုကဥပုံမစောက်ဘူးအဘာသာတရားမင်းကဘာဖြစ်တယ်မိတိငရဲရောက်မယ်လို့လာပြောရင်ဥပဒေအရကျွန်တော်ကိုစော်ကားတာဖြစ်တဲ့အတွက်ဒီမိုကရေစီနိုင်ငံမှာဥပဒေကစူပါပိစီဖြစ်တာဖြစ်တဲ့အတွက်အဲ့ဒီလာပြောတဲ့ဘာသာရေးဆရာပဲဖြစ်ဘုံကြီးပဲဖြစ်တငယ်ချင်းဖြစ်ကျွန်တော်တရားစွဲလို့ရတယ်ပြောချင်တာဒီမိုကရေစီစနစ်ဒီဥပဒေကအဓိကဒါပေမဲ့အာဏာရှင်စနစ်ဟာဥပဒေကအဓိကမဟုတ်ဘူးလေနန်ဓာတိဝါဒနဲ့လူကြီးလုပ်တဲ့လူယမိရဖလုပ်တဲ့လူပတ်စံချမ်းသာတဲ့လူအာနာရှိတဲ့လူတွေရဲ့ဗဇက်ထဲမှာဥပဒေဖြစ်နေတာဒါကိုကျွန်တော်တို့ကွဲကွဲပြားပြားမြင်ဖို့လိုတယ်ကျွန်တော်တို့ဒီဒီမိုကရေစီစနစ်ကိုတည်ဆောက်ဖို့ကျွန်တော်တို့ဒီလူသက်ပေါင်းမြောင်များစွာကိုအရင်ကြီးလုပ်ပြီးဘဝတွေမြောင်များစွာအရင်ကြီးလုပ်ပြီးတိုက်ပွဲဝင်နေတာဒီမိုကရေစီရဲ့အခြေခံတွေကိုစတင်ပြီးကျင့်သုံးဖို့အ ਨੇ စုံမကျင့်သုံးနိုင်အောင်စတင်ပြီးတွေးခေါ်ဖို့စာတင်ပြီးတော့လေးလာဖို့လိုအပ်နေပြီလူခွင့်ရေးပြောရုံနဲ့ဒီမိုကရေစီမရဘူးလွတ်တော်မှာမဲပေးရုံနဲ့ဒီမိုကရေစီမရဘူးလူတိုင်းဒီမိုကရေစီကျင့်စဉ်ကိုဒီမိုကရေစီရဲ့အယူဝါဒတွေဒီမိုကရေစီစနစ်မှာဥပဒေကတာအတိဖြစ်တယ်ဆိုတာတွေကိုလက်ခံရမှာဒီမိုကရေစီနိုင်ငံမှာဘာသာတရားတွေဘယ်ဘာသာဝင်များဖြစ်ဖြစ်ငါတကောကောလို့မရဘူးဘာသာတရားတွေမိမိရဲ့ယုံကြည်ချက်ပဲအဲ့သူရဲ့ယုံကြည်ချက်ကိုသူ့အောက်သူလေးစားခြင်းမလိုက်နာခြင်းသူ့ကိစ္စနဲ့သူနဲ့အဲ့ဒါကိုလာပြီးဝေဖန်ခြင်းအပြစ်ပြောခြင်းရှုတ်ချခြင်းပတ်ဝန်းကျင်ကနေအာဒီအေဘောလေမောက်ထုတ်ခြင်းပတ်ဝန်းကျင်ကနေဖယ်ကျင်ထားခြင်းဒီဒီမိုကရေစီနိုင်ငံမှာလုပ်လို့မရဘူးဥပဒေအရအရေးယူညှိခိုင်းရမှာဆဲဆိုလို့လည်းမရဘူးစောင်းမြောင်းလို့လည်းမရဘူးပြီးတော့အဆုံးရောက်တဲ့အတွေးခေါ်များတစ်ဖက်လူသားများကိုနှိတ်ချတဲ့အတွေးခေါ်များတဖက်လူသားများကိုမတရားပြောတဲ့အတွေးခေါ်များအဲ့ဒါဒီဒီမိုကရေစီစနစ်မှာကနတော်ကလူသားချင်းစာနာမှုအကူအညီများလူခွင့်ရေးများနဲ့ဥပဒေများပြဋ္ဌာန်းပြီးအကာအကွယ်ပေးထားတယ်အဲ့ဒါကိုဘာသာရေးကိုအကြောင်းပြပြီးငါတို့ဘာသာဝင်မဟုတ်တဲ့လူတွေကဘာဖြစ်သွားမယ်ညာဖြစ်သွားမယ်ငရဲရောက်မယ်မိစ္ဆာတွေဖြစ်တယ်ဆိုတော့ပြောဆိုနေမှုများအားလုံးဒီဒီမိုကရေစီနိုင်ငံမှာယာစုံမှုမြောက်တယ်အဲ့တော့ဒီမိုကရေစီမှာလူသားတူချင်းကိုကာကွယ်ပေးထားတာထိုနည်းလည်းကောင်းပဲဘာသာတရားယုံကြည်မှုကိုလည်းအကာအကွယ်ပေးထားတာ
ဒါပေမဲ့အဲ့ဒီဘာသာတရားယုံကြည်မှုကိုအသုံးချပြီးကိုယ်အချင်းချင်းကိုလူသားချင်းချင်းကိုဆွေမျိုးချင်းချင်းကိုမိတ်ဆွေချင်းချင်းကိုနိုင်ငံသားချင်းကိုနှိမ့်ချပြောဆိုဆွဆွဲရုပ်စုခြင်းများအားလုံးဒီရာဇဝမှုပြောက်တယ်အဲ့ဒါနဲ့လူအဖွဲ့အစည်းကိုတည်ငြိမ်အောင်အေးချမ်းအောင်တဟဆာတာဖြစ်အောင်ဟာမိုနီဖြစ်အောင်လှုပ်ဆောင်ထားတဲ့အဖွဲ့အစည်းဟာစနစ်ဟာဒီမိုကရေစီစနစ်သာဖြစ်တယ်ဒါက
ရှင်အများကြီးလိုတယ်တရားသူကြီးတွေအများကြီးလိုတယ်ဒါကြောင့်ဟိုတနေ့ကတရားရုံးဘုံကျဲခံရတဲ့ကိစ္စကိုကျွန်တော်တော်တော်စိတ်မကောင်းဖြစ်ပြီးပြောလိုက်တာဒီမိုကရေစီစနစ်မှာတရားသူကြီးဟာသဘာဝနဲ့တန်မိုးရှိတယ်သူနည်းသူဟာနဲ့တန်မိုးရှိတယ်ဒီမိုကရေစီမှာတရားရေးဝန်ထမ်းတွေကအလွန်အမတန်အရေးကြီးတယ်ဒီမိုကရေစီစနစ်မှာတရားရေးဝန်ကျွန်တော်တို့မဆောက်ရှောက်နိုင်ဘူးမကာကွယ်နိုင်ဘူးဆိုရင်ဒီမိုကရေစီစနစ်ကိုတိဆောက်လို့မဖြစ်နိုင်ဘူးဒီမိုကရေစီစနစ်မှာအဲ့တရားရေးကိုတာဝန်ရှိတဲ့ဝန်ကြီးတွေသမ္မတတွေဝန်ကြီးချုပ်တွေမျိုးနဲ့တာဝန်ရှိတဲ့သူကလွှမ်းမိုးပြီးဆိုရင်အဲ့ဒါဒီအာဏာရှင်စနစ်ပဲကြိုးချင်တာဟာဒီမိုကရေစီစနစ်မှာတရားသူကြီးတွေတရားရေးတွေဥပဒေတွေအလွန်အမတန်ရေးကြီးတယ်ထို့နည်းလည်းကောင်းပဲဒီမိုကရေစီစနစ်မှာနိုင်ငံရေးလှုပ်ချင်တဲ့သူများအားလုံးဒီဥပဒေနားလည်ရမယ်ဥပဒေကိုတည်မီခောက်မီရှိရမယ်ဥပဒေနဲ့ညီတဲ့ပြောဆိုမှုတွေဥပဒေအရပြောဆိုမှုတွေဖြစ်ရမှာပြောချင်တာဟာဒီမိုကရေစီစနစ်မှာစာတက်မှလွှတ်တော်ကိုယ်စားလှယ်လို့လုပ်ရမှာစာတက်မှသူဒီဥပဒေကိုလေ့လာလို့ရမှာအ ਨੇ စုံဥပဒေကိုတိခတ်မှုမတိမိခတ်မှုမရှိတဲ့လူကိုကျွန်တော်တို့ဒီမိုကရေစီစနစ်မှာဘယ်လိုမှလွှတ်တော်ကိုယ်စားလှယ်ခံလို့မရဘူးဘာဖြစ်လို့လဲသူတို့ဒီဥပဒေရေးဆွဲမဲ့သူများဖြစ်တယ်လွှတ်တော်ကိုယ်စားလှယ်အဲ့တော့ဥပဒေရေးဆွဲမဲ့လူတွေကိုစာလည်းမတက်ဘူးဥပဒေလည်းနားမလည်တဲ့ဒါလဘိတို့တွေတက်ခန့်လို့ရတော့နားလဘိတို့ဥပဒေတွေပဲထွက်လာပြီးအလွန်အမတန်ပြက်စီးတဲ့ဥပဒေပြက်စီးတဲ့နိုင်ငံစင်ကိုပဲဆောက်ရောက်သွားမှာပြောချင်တာဒီမိုကရေစီစနစ်မှာပညာတတ်ဖို့လိုတယ်စာတက်ဖို့လိုတယ်ဥပဒေကိုလေးစားလိုက်နာဖို့လိုတယ်ဥပဒေကိုတည်မီခောက်မီရှိဖို့လိုတယ်ပြောတတ်ဆိုတတ်ရှိဖို့လိုအပ်တယ်စကားကြွယ်တဲ့လူဖြစ်ဖို့လိုအပ်တယ်အဲ့တော့ဒီမိုကရေစီစနစ်မှာကိုရွေးချယ်မဲ့လွှတ်တော်ကိုဆိုတာဒီအချက်တွေနဲ့မပြည့်စုံဘဲနဲ့ရွေးချယ်မိလိုက်ရင်ကိုဒုက္ခကိုရှာတာကိုကိုဒုက္ခပေးမဲ့ဥပဒေကိုပြဋ္ဌာန်းမှုဒီလူတွေကိုခန့်လာတာဖြစ်တယ်ကိုကိုတိုင်းခံရတော့မှာဒါကြောင့်ဒီမိုကရေစီစနစ်မှာလူတိုင်းနိုင်ငံရေးနားလည်ရမှာနိုင်ငံရေးဒီငါလို့မဟုတ်ဘူးလို့ပြောတယ်အာဏာရှင်စနစ်ရဲ့အတွေးခေါ်တွေအာဏာရှင်ရဲ့ဂျင်းတွေဒီမိုကရေစီနဲ့မှာလူတိုင်းနိုင်ငံရေးနားလည်ရမှာမိမိရဲ့ပြောခြင်းစားခြင်းလာခြင်းစာဖတ်ခြင်းအားကစားလုပ်ခြင်းအချင်းချင်းတငယ်ချင်းပေါင်းတဲ့လူမှုရေးဆက်ဆံခြင်းအားလုံးဒီအာနိုင်ငံရေးပဲစီးပွားရေးလုပ်ခြင်းနိုင်ငံရေးပဲဘာဖြစ်လို့လဲအရာရာမှာဥပဒေနဲ့ဆက်ဆံတာငါဒီလူတယောက်ကိုပြောလိုက်လို့နှိမ့်ချပြောလိုက်ရင်ဒီလူကိုပုတယ်ပြောတယ်ဒီလူကတရိတ်ဆန်တယ်နှိုင်းလိုက်ရင်ဒီလူကိုခွဲခြားဆက်ဆံတယ်ဖြစ်မင်းငါဒီလူကိုလိန်စော်ကားလိုက်မယ်ဖင်ကိုင်းလိုက်မယ်ခေါင်းပုတ်လိုက်မယ်မျိုးလုံးနဲ့စိုက်ကြည့်လိုက်မယ်စော်ကားမော်ကားပြောလိုက်မယ်ဟိုအနာဝါလှည့်ကြည့်လိုက်မယ်ဘလို့နှာဘူးထားလိုက်မယ်အဲ့ဒါတွေအားလုံးဒီဒီမိုကရေစီစနစ်မှာဥပဒေနားမလဲတဲ့နားမလဲရင်အကုန်လုံးရာဇဝမှုတွေပဲအဲ့တော့လူတိုင်းဒီနားလဲရမယ်အဲ့ဒီအတွက်အခြေခံအားလုံးကိုကြောင်းနေမှာသင်ပေးမယ်လူဖွဲ့စည်းတွေမှာသင်ပေးမယ်လူမှုအစိုးရမဟုတ်တယ်အရက်ပဲလူအဖွဲ့စီရတဆင့်ဒါတွေအားလုံးကို promotion တွေလုပ်ကြရမှာပြောချင်တာဒီမိုကရေစီဆိုတာဥပဒေပဲဥပဒေမရှိဘဲနဲ့ဒီမိုကရေစီမဖြစ်ဘူးဥပဒေကိုမလေးစားဘဲနဲ့ဒီမိုကရေစီမဖြစ်ဘူးဥပဒေကိုမလေ့လာဘဲနဲ့ဒီမိုကရေစီမဖြစ်ဘူးဥပဒေကိုမလိုက်နာဘဲနဲ့ဒီမိုကရေစီမဖြစ်ဘူးဥပဒေကိုအနေအညီမပြောဆိုဘဲနဲ့ဒီမိုကရေစီမဖြစ်ဘူးဗျမ်းမတာပြောဆိုနေခြင်းဗျမ်းမတာဆဲဆိုနေခြင်းများသည့်ဒီမိုကရေစီမဟုတ်ဘူးဘာတော့ဥပဒေရချိုးဖောက်နေပြီလူတစ်ပတ်သားကိုနင့်နာကိုပြောတယ်ဆိုတာကသူပြုလို့တဲ့အဖြစ်ကတတ်တတ်သူ့ကိုနှိုင်းရှင်ပြောတာကတတ်တတ်ဒါတွေအားလုံးနဲ့ကျွန်တော်ထိန်းချုပ်ထားတာလူတစ်ဖက်ကိုနင့်နာ Facebook တွေမှာရေးနေတာ comment တွေပေးနေအဲ့ဒါဒီမိုကရေစီမဟုတ်ဘူး comment တွေမှာလူတစ်ဖက်သားကိုဝင်ဆဲနေတာဝင်ပြီးနှိုက်ချပြောဆိုနေတာဝင်ပြီးအဲ့ဒါအားလုံးဒီမိုကရေစီမဟုတ်ဘူးအဲ့ဒါတွေအားလုံးဒီအာဏာရှင်များရဲ့လှေနံဓာတ်တွေဝါဒအတွေးခေါ်များသာဖြစ်တယ်ဒီမိုကရေစီဆိုတာဥပဒေပြင်တာဒါကြောင့်ကုလသမဂ္ဂမှာဥပဒေဖြစ်အောင်လူကျွန်းကောင်စီကနေသူတို့စူးစမ်းတာလူကျွန်းကောင်စီမှာမရတဲ့ခါကျတော့အထွေထွေညီလာခံကနေပြီးတော့ဥပဒေတစ်ခုဖြစ်အောင်သူတို့လုပ်ယူတာအဲ့တော့အားလုံးဒီစစ်မတိုက်ဘဲနဲ့ဥပဒေရပြဋ္ဌာန်းမှုသွားတာစစ်ပွဲကိုရွေးချယ်တာကအစ္စရေးကရွေးချယ်တာစစ်ပွဲကိုရွေးချယ်တာကရုရှားကရွေးချယ်တာအကြမ်းဖက်တာကဟမ်ဘာစအကြမ်းဖက်တာဥပဒေကိုမလေးစားမလိုက်နာတာ
အဲ့တော့ဥပဒေကိုမလေးစားမလိုက်နိုင်တဲ့အစ္စရေဖြစ်တယ်သူကအကြမ်းဖက်တာသူကအကြမ်းဖက်တော့အစ္စရေကလေဥပဒေရကုလသမဂ္ဂကြီးမှာမလေးစားမလိုက်နိုင်ပဲစည်ရင်းနဲ့ပြန်ထုတ်ပြန်တာပြောချင်တာဟာဒီမိုကရေစီနိုင်ငံဖြစ်ပြီးဥပဒေအဲ့ဒီဥပဒေကသွားရမယ်ကိစ္စအများသဘောတူဒီမိုကရေစီဆိုတာလည်းအများသဘောတူသွားရမယ်ကိစ္စအဲ့တော့အဲ့ဒါတွေအားလုံးဒီကမ္ဘာနိုင်ငံတကာဆက်ဆံရေးမှာတော့ပြောစရာရှိတယ်ဒါပေမဲ့ပြည်တွင်းနိုင်ငံကြီးမှာတော့အဲ့ဒါဒီအလွန်အမတန်ရေးကြီးတယ်ဥပဒေအသေးစိတ်ဥပဒေပြဋ္ဌာန်းရမှာ family law လို့ခေါ်တယ်မိသားစုဆိုင်ရာဥပဒေများလင်မယားချင်းဆက်ဆံရမယ့်ဥပဒေတွေလင်မယားချင်းပြောဆိုဆက်ဆံရမယ့်ဥပဒေတွေသားသမီးနဲ့မိဘနဲ့ဆက်ဆံရမယ့်ဥပဒေတွေသားသမီးရဲ့ဝတ္တရားများမိဘရဲ့ဝတ္တရားများလင်မယား၄ယောက်ကြားရဲ့ဝတ္တရားမယားယောက်ကြားရဲ့ဝတ္တရားပြောကျင်တာစိတ်ပိုင်းဆိုင်ရာအကြမ်းဖက်မှုလားလက်ပိုင်းဆိုင်ရာ violence လားဒါတွေအားလုံးဒီအားတွေအားလုံးကိုဥပဒေရပဲတားမြင်ရမှာပြီးတော့ကလေးတင်ငယ်များကိုစောက်ချောက်တဲ့ဥပဒေကလေးတင်ငယ်များရဲ့ခွင့်သေးရေးကလေးတင်များကိုစာလုံးအောင်မလုပ်ရဘူးကလေးတင်များကိုမညှင်းပန်းရဘူးကလေးတင်များကိုမချောက်ရဘူးကလေးတင်များကိုတကားပိတ်ပြီးတော့မနေ့ဘာလို့ဒါဒီအပြစ်ဒဏ်မပေးရဘူးကလေးတင်များကိုကြောက်ရွံ့ဟောအပြစ်ဒဏ်မပေးရဘူးကလေးတင်များကိုချိန်နဲ့ရိုက်ပြီးဒုံနဲ့ရိုက်ပြီးအပြစ်ဒဏ်မပေးရဘူးဆိုတဲ့ဥပဒေများဒါပေမဲ့ဘာသာရေးဆိုင်ရာအကြောင်းတွေမှာဒုံတွေရိုက်နေကြတုံးဆဲနေကြတုံးစုံနေကြတုံးလူဖွဲ့ကြီးတစ်ခုလုံးဟာအာဏာရှင်တွေများဖန်တီးထားတဲ့လှေနာဓာတ်တွေဝါတာတစ်ခုနဲ့အကုန်လုံးပြည့်စည်ယူရင်းနေတာအဲ့ဒါတွေအားလုံးကိုကျွန်တော်တို့စနစ်တကျပြုပြင်ယူရမှာစနစ်ကျပြုပြင်ဖို့ကျွန်တော်ပထမဆုံးလုပ်ရမယ့်အချက်ဒီ impunity ဘယ်သူကမှမပေးရဘူး immunity ဘယ်သူကမှမပေးရနဲ့အေးရရှိသမျှဥပဒေရနေပြီးတော့အကောင်းဆုံးဖြစ်အောင်အေးအေးယူမှုတွေလုပ်ပြီးအဲ့ဒီဥပဒေများဟာကျွန်တော်တို့ပြောတဲ့ဒီမိုကရေစီဆန်ကျင်ဆန်ကျုံးများနဲ့မညီဘူးဆိုရင်ပြောကြတာကျွန်တော်တို့ရဲ့တူးကြီးအခွင့်အရေးများနဲ့မညီဘူးဆိုရင်တဖြည်းဖြည်းချင်းလွတ်တော်ကိုယ်စားများတဖြည်းဖြည်းပြောင်းယူမှာဥပဒေဆိုတာမိုးပေါ်ကကြာလာတာမဟုတ်ဘူးဥပဒေဆိုတာအာဏာရှင်တွေရေးဆွဲရတာမဟုတ်ဘူးဥပဒေဆိုတာဘရင်ကရေးဆွဲတာမဟုတ်ဘူးဥပဒေဆိုတာစစ်ကာကွယ်ရေးဦးစီးချုပ်ဆိုတဲ့လူတွေကရေးဆွဲတာမဟုတ်ဘူးဥပဒေဆိုတာလွတ်တော်ကိုယ်စားလည်းဆွဲရတာအဲ့ဒီလွတ်တော်ကိုယ်စားလည်းဆိုတာလည်းပြည်သူကရွေးချယ်ရမှာအဲ့ဒါဒီမိုကရေစီပဲအဲ့တော့အာဏာရှင်တွေကလည်းဥပဒေလို့သုံးတယ်ဒါပေမဲ့သူတို့သုံးတဲ့ဥပဒေကသူတို့ရေးဆွဲထားတာသူတို့ပါဇက်ကပြောထားတာဘယင်းတွေပြောထားတာအဲ့ဒါအာဏာရှင်စနစ်ကျွန်တော်တို့ပြောတဲ့ဥပဒေကကျွန်တော်တို့ပြည်သူတွေရွေးချယ်တဲ့လွှတ်တော်ကိုယ်စားလှယ်နဲ့ကျွန်တော်တို့လူများစုတူးချင်းရဲ့အတွက်အကာအကွယ်ပေးမဲ့ဥပဒေများကိုပြဋ္ဌာန်းတာအဲ့တော့အာဏာရှင်စနစ်မှာလည်းဥပဒေရှိတယ်အာဏာရှင်ကိုအသာရတဲ့ဥပဒေဖိနှိပ်တဲ့ဥပဒေကိုလိုနီဥပဒေယနေ့အစ္စရေးဒီပါလစိုင်ကိုဥပဒေတွေပြဋ္ဌာန်းတယ်သူကိုလိုနီအတွေးခေါ်နေပါလစိုင်လူမျိုးတွေကိုနှိပ်ကွထားတဲ့ဥပဒေတချိန်ကအင်္ဂလိပ်ကလည်းကျွန်တော်မြန်မာနိုင်ငံကိုကျုံလောက်ထားတဲ့အချိန်ကအင်္ဂလိပ်လည်းဥပဒေပြဋ္ဌာန်းခဲ့တယ်ဒါပေမဲ့အင်္ဂလိပ်ကိုအသာပေးထားတဲ့ဥပဒေဥပမာသူ့ကိုပုံကန်ရင်ပုံကန်လို့သဘုံလို့သတ်မှတ်ပြီးသူကထောင်ချလို့ရတယ်သူ့ကိုအသာပေးထားတဲ့ဥပဒေဦးကျွန်တော်တို့ပြောတဲ့လွတ်လပ်တဲ့နိုင်ငံမှာကျတော့ကျွန်တော်တို့ရဲ့အခွင့်အရေးတူးချင်းကလေးတင်ငယ်များအစမွေးကင်းစကလေးအစုံအသက်ကြီးရွယ်အုံများအစုံပြောချင်တာကအသက်ကြီးရွယ်အုံများဒီအလုံးမရှိတော့ဘူးပင်စင်ပေးရမှာအဲ့တော့ဝန်ထမ်းမှပြင်ရတာမဟုတ်ဘူးမြန်မာနိုင်ငံမှာရှိတဲ့နိုင်ငံသားတိုင်းဒီအခွန်ဆောင်အခွန်ပေးရမယ့်တာဝန်ရှိသလိုပြင်ရမယ့်တာဝန်လည်းအခွင့်အရေးလည်းရှိတယ်လူတိုင်းပြင်ရမှာအဲ့တော့သားသမီးကမိဘကိုစောက်ရှောက်စရာအကြောင်းကိုမရှိဘူးကျွန်တော်တို့ဒီအာဏာရှင်ရဲ့ဂျင်းတွေကိုအများကြီးမိထားတာအသက်ကြီးလာတဲ့မိဘကိုနိုင်ငံတော်ကစောက်ရှောက်ရမှာသားသမီးမှာတာဝန်မရှိဘူးအဲ့ဒီစနစ်ကိုကျွန်တော်တို့ကသွားမှာအဲ့တော့မိဘကိုသားသမီးကမဆောက်ရှောက်လောက်ရင်ပဲဒီသားသမီးတွေအားလုံးကငရဲရောက်ရမယ်ဆိုတဲ့အတွေးခေါ်ကအာဏာရှင်တွေရဲ့အတွေးခေါ်အဲ့ဒီမိဘတွေအဲ့ဒီတက်ကြီးရွယ်အိုများ senior citizen များကိုနိုင်ငံတော်ကနိုင်ငံတော်ကရှိတဲ့ budget ဝင်ငွေချမ်းသာကြွယ်ဝမှုနဲ့ပင်စင်ပေးရမယ်သူတို့ကိုလူအုံယုံမှာထားပေးရမယ်သူတို့သူတို့ယက်တီနိုင်အောင်လုပ်ပေးရမယ်သူတို့အိမ်မှာသူတို့နေမယ်ဆိုရင်လည်းသူတို့ဆေးမတောက်နိုင်ဘူးဆိုရင်လူမှုဖိုလုံရေးကနေဝန်ထမ်းတွေခန့်နိုင်ပြီးသူတို့ကိုအခြေခံစည်းသက်တိုက်ရမယ်အခြေခံသွားပြီးပြုစုပေးရမယ်ထမင်းသက်ကျွေးရမယ်သူတို့ရဲ့လူတက်ရှိရတော့လုပ်ပေးရမယ်အဲ့ဒီတော့ဝန်ထမ်းတွေကိုနိုင်ငံတော်ကဘတ်ဂျက်နဲ့ခံလာပြီးလုပ်ပေးရမှာသားသမီးတာဝန်မဟုတ်ဘူးပြောချင်တာကျွန်တော်နိုင်ငံသားတဦးချင်းတဦးချင်းစီရဲ့တာဝန်ဟာသားသမီးတာဝန်မဟုတ်နိုင်ငံတော်ရဲ့တာဝန်အဲ့တော့နိုင်ငံတော်ကအာဏာရှင်တွေကအဲ့တာဝန်တွေကိုသားသမီးတွေကိုထိုးချပလိုက်တာမိဘတွေကိုထိုးချလိုက်တာသားသမီးတွေကိုပြုစုပြောထောင်ဖို့ကိစ္စလည်းမိဘတွေတာဝန်မဟုတ်ဘူးနိုင်ငံတော်ကပြုစုရမှာနိုင်ငံတော်ကကြောင်းထားပေးရမှာနိုင်ငံတော်ကကြောင်းမှာထမင်းကျွေးရမှာ
နိုင်ငံတော်ကဒီကလေးတွေရဲ့ကျမ်းမာရေးစောင့်ရှောက်မှုတွေပေးရမှာကျောင်းတွေမှာလက်စမတွေခန့်နိုင်ပြီးကလေးတွေရဲ့ကျမ်းမာရေးကိုနေသူတို့ကစောင့်ရှောက်အောင်မှာနိုင်ငံတော်ကလုပ်အောင်မှာပြီးပါမဟုတ်ဘူးအဲ့တော့အရာရာဒီနိုင်ငံတော်ကပိုင်တာဒီနိုင်ငံမှာမွေးလာတဲ့ကလေးအားလုံးဒီနိုင်ငံတော်ကပိုင်တာနိုင်ငံဒီနိုင်ငံနိုင်ငံသားတွေဖြစ်တယ်အဲ့ဒီနိုင်ငံသားများတွေအဲ့ဒီနိုင်ငံသားများတွေအ
ရင်ကျိမှုတွေသိမ့်မယ်ဟိုဘက်ဘာသားလဲငါအဲ့ဒါကိုကျွန်တော်တို့လုံးဝကွင်းမပြူဘူးဒီနိုင်ငံသားဒီနိုင်ငံတော်မှာရှိတဲ့ကလေးတွေဒီနိုင်ငံတော်ရဲ့နိုင်ငံသားများဖြစ်တဲ့အတွက်ဒီနိုင်ငံသားတယောက်ရဲ့အခြေခံပညာရေးအ ਨੇ ဆုံးအလေတန်းအဆင့်အထက်တန်းအဆင့်အထိကိုနိုင်ငံတော်ရဲ့ပညာရက်ကိုသိရမှာသူကသူဘာသာရေးဆရာပဲလုပ်ချင်ဖုန်းကြီးပဲလုပ်ချင်ချင်ပလီဆရာပဲလုပ်ချင်ချင်ဓမ္မဆရာပဲလုပ်ချင်လုပ်ချင်အဲ့ဒီအကြောင်းတွေဖွင့်ခွင့်ပေးမယ်သို့တော့ကျွန်တော်ရဲ့နိုင်ငံတော်ရဲ့အခြေခံကျွန်တော်တို့ရဲ့နိုင်ငံသားဒီကလေးတွေဒီဘာသာကပိုင်တာမဟုတ်ဘူးဒီကလေးကိုဒီဘာသာဝင်တွေဒီမိသားစုကပိုင်တာမဟုတ်ဘူးနိုင်ငံတော်ကပိုင်တာဒါနိုင်ငံတော်ရဲ့အသီးပွင့်ဖြစ်တဲ့နိုင်ငံတော်ရဲ့သားသမီးဖြစ်တဲ့တွေနိုင်ငံတော်တော်မှာအခြေခံဖြစ်တဲ့ပညာရေးကိုတင်ုံတင်ရမှာပြီးမှသူတို့ရဲ့ဘာသာရေးကိုတွဲတင်ရမှာအဲ့တော့ဒီနိုင်ငံမှာနေပြီးဒီနိုင်ငံရဲ့နိုင်ငံသားရဲ့တယောက်ရဲ့မသိမင်းတွေကဘာသာရက်ကိုမသိမင်းသူတို့ဘာသာရေးတွေယူပဲသင်ခိုင်းလဲတဲ့ခါကျတော့အဲ့ဒီကလေးတွေအားလုံးဒီနိုင်ငံအကြောင်းကိုမသိပဲအဲ့ဒီဘာသာရေးဆိုင်ရာအဆုံးရောက်မှုတွေဖြစ်ကုန်ပြီးဒီနေ့လူအဖွဲ့အစည်းမှာဒုက္ခတွေရောက်နေတာဒီမိုကရေစီစနစ်ကအဲ့လောက်ထိမြင့်မြတ်တယ်ဒီမိုကရေစီစနစ်ဒီမိဘကိုလည်းတာသမီစောက်ရှောက်စရာမလိုနိုင်ငံတော်ကစောက်ရှောက်ရမှာနိုင်ငံတော်ကလူတိုင်းကိုပင်စင်ပေးရမှာအလုံးမရှိတဲ့လူအလုံးလမ်းဘေးမှာအိတ်နေစရာမလိုဘူးတောင်းစားနေစရာမလိုဘူးအိုးမဲအိမ်မဲသူများကြီးမှာကန့်နေတော့နိုင်ငံတော်ကအဲ့လူတွေကိုနေစရာပေးရမှာမရှိရင်လည်းတဲနေပြီပြပေးဖို့ပေးရမှာထမင်းကျွေးထားရမယ်နိုင်ငံတော်ချမ်းသာတာနဲ့များသူတို့ကိုထောက်ပံ့ကြီးပို့ရရမယ်သူတို့ကိုပင်စင်လာတာပေးရမယ်အလုံးမရှိလို့အထူးသဖြင့်မြန်မာနိုင်ငံမှာအိမ်အောင်တဲ့ဇနီးမယားတွေကအလုံးမရှိတာများတယ်ဒါပေမဲ့အဲ့လူတွေကိုလည်းအချိန်တန်ပင်စင်ရရင်ယောက်ျားကိုမှုခိုးစရာမလိုပဲလောက်သာပေးရမယ်လာကစားဝင်တဲ့ဝန်ထမ်းတွေဥပမာလူကြမ်းတရုတ်ဆောင်တွေအသက်ကြီးလာတဲ့အချိန်မှာအခုစားရမယ်တောက်ရမယ်နဲ့ဟိုလူကပဲလာလှူရမလို့ဒီလူကပဲလာလှူသားသမီးကပဲလှူရမလို့လူတကာကိုထိုင်မျောနေတဲ့ဘဝကိုကျွန်တော်တို့လက်မခံဘူးဒီလူဒီနိုင်ငံရဲ့ဝေစုဖြစ်တဲ့အတွက်ဒီနိုင်ငံချမ်းသာကြောက်အောင်ဆိုသူ့မှာလည်းရပိုင်ခွင့်ရှိတယ်အဲ့ဒီအတွက်သူ့ကိုနိုင်ငံတော်ကပင်စင်ပေးရမယ်နိုင်ငံတော်ကစောက်ရှောက်ပေးရမယ်တက်ကြီးရွယ်အိုများကိုလည်းနိုင်ငံတော်ကစောက်ရှောက်ပေးရမယ်ကလေးငယ်များကိုလည်းနိုင်ငံတော်ကစောက်ရှောက်ရမယ်အရွယ်ရောက်ပြီးသားလူတွေကိုလည်းပညာသင်ပေးရမယ်ပြီးတော့အရွယ်အလုံးလုံးနိုင်တဲ့လူတွေလည်းအလုတ်ကန်ရှာပေးရမယ်အလုတ်ကံမရှာပေးနိုင်ရင်အဲ့ဒီလူအသုံးမကျတာမဟုတ်ဘူးနိုင်ငံတော်ကအသုံးမကျတာအဲ့တော့နိုင်ငံတော်ကနေပြီးတော့သူ့ကိုသမင်ကျွေးထားရမယ်နေစရာပေးထားရမယ်ပြီးတော့ तू မလုတ်စားတက်ဘူးဆိုရင် तू အလုတ်လုတ်စားတက်အောင် तू ကိုကျွန်တော်တို့ကသင်တန်းပေးရမယ်စပေးညက်သင်တန်းကျွန်တော်ပညာသင်တန်းလက်စစ်သင်တန်းကားဝက်ရှော့သင်တန်းအမျိုးစုံ तू သင်တန်းပေးရမှာအဲ့ဒါအားလုံးဒီနိုင်ငံတော်ကလုပ်ရမှာအဲ့တော့အဲ့ဒီနိုင်ငံတော်ကလုပ်ရမယ့်အလုပ်တွေအားလုံးကိုအာဏာရှင်တွေကချင်းမျိုးစုံထည့်ပြီးမိဘတွေကိုထိုးချလူဖွဲ့စည်းကိုထိုးချဘာသာရေးဆရာတွေကိုထိုးချအကောင်လုံးကိုထိုးချပြီးတော့ကျွန်တော်တို့ mindset တွေအားလုံးနဲ့အဲ့ဒီအထွေးခေါ်တွေနဲ့ဒီမိုကရေစီစနစ်ကိုတည်ဆောက်လို့မရဘူးဦးကျွန်တော်ပြောနေတဲ့အထွေးခေါ်များအားလုံးဒီဒီမိုကရေစီနိုင်ငံမှာအမှန်တကယ်ရှိတဲ့အရာတွေကြီးပဲအရာရာနံတော့တောင်းယူရမှာအဲ့ဒီကိုတောင်းယူထားတဲ့နိုင်ငံသားဦးချင်းစီရဲ့လုံခြုံရေးစိတ်ကျန်းမာရေးအားလုံးကိုနိုင်ငံတော်တောင်းယူရမှာစိတ်ကျန်းမာရေးဆိုအလုပ်ဖြစ်စုကြတော့လကောက်ခွဲကြဆက်ဆံခံရလို့တော့လကောက်လူတွေကခွဲကြဆက်ဆံခံရရင်ငငယ်တွေကတင်ငယ်စိတ်ဝင်သွားတယ်အငုံစိတ်ဝင်သွားတယ်အဲ့ဒီရဲ့စိတ် trauma ဟာကြီးတဲ့အထိပတ်ဝန်းကျင်မှာအနှောင့်အယှက်ဖြစ်တယ်အဲ့ဒီပတ်ဝန်းကျင်မှာကိုယ်နိုင်ငံမှာစိတ်ယူသွင်းနေတဲ့လူများရင်ကိုယ်နိုင်ငံပဲဒုက္ခရောက်မှာအဲ့တော့ကိုယ်နိုင်ငံမှာစိတ်ကျန်းမာရေးပြည့်စုံတဲ့လူတွေကာယပလပြည့်စုံတဲ့လူတွေအလုံးလုံးနိုင်စွာရှိတဲ့လူတွေတီထွေတိုးတက်နိုင်တဲ့လူတွေဖြစ်အောင်ကိုယ်ကပြုစုပြောထောင်မှာအဲ့တော့ကိုယ်နိုင်ငံမှာရှိတဲ့လူတွေကအယူတွေများနေတယ်အဆုံးရောက်တဲ့လူများနေဒီနိုင်ငံကကဘာကြီးမှာဘယ်လိုလုပ်ရှင်မလဲ။ဒါကြောင့်ကျွန်တော်တို့ဒီနိုင်ငံတော်အဆင့်စဉ်းစားတာ။အဲ့တော့ဦးပြောနေကြတယ်ဟာမိဘတွေအားလုံးမဆောက်ရှောက်တဲ့လူပဲနိဗ္ဗာန်ရောက်တော့မလို့ငရဲရောက်တော့မလို့အဲ့ဒါတွေအားလုံးဒီဒီမိုကရေစီစနစ်မှာမရှိဘူး။မိဘကိုဘယ်သူကိုဘယ်သူမှဆောက်ရှောက်စရာအကြောင်းမရှိဘူး။မိဘကိုဘယ်ဖြစ်ဖြစ်အသက်ကြီးရွယ်ပဲကလေးပဲဖြစ်ဖြစ်နိုင်ငံတော်ကဆောက်ရှောက်အောင်မှာ။ဒါကြောင့်ဒီမိုကရေစီနိုင်ငံမှာမိဘကကြောင်မတာပဲကလေးကိုခိုင်းစားတယ်စပွဲတို့လုတ်ခိုင်းတယ်ပိုင်းရောက်ခိုင်းတယ်ပညာသင်မဲ့အချိန်မှာလုပ်ရင်အဲ့ဒီမိဘကိုသွားဖမ်းမှာ
အဲ့ဒီကလေးကိုချက်ချင်းခေါ်ပြီးတော့နိုင်ငံတော်ကစောက်ရှောက်လိုက်မှာအဲ့ဒီတိုင်းမှာအကျံဖက်မှုဖြစ်တယ်မိဘကလည်းမရှာကြည့်အရင်မူးယူနေတယ်အချိန်တိုင်းတာသမီးကိုရိုက်တယ်အမေကလည်းလှုပ်ချင်တာလို့ချဲထိုးနေတယ်တာသမီးတွေအစားအမေတောင်းအမွေနဲ့စီတွဲလောင်းနဲ့ဖြစ်ချင်တာဖြစ်နေတယ်ဆိုရင်အဲ့ဒီအင်ကိုကျွန်တော်တို့ခံထားတဲ့လူမှုဖူလုံရေးဝန်ထမ်းတွေကဝင်စစ်ပြီးဥပဒေနဲ့အညီအဲ
Kami cuci hari, sah-sah hari. Ado, elo mesti ni ni tuara. Di luar ini mah, ada cuci hari alam pi hari, betul macam cuci lumi sibu, saya mah tahu mah pi ni lambi. Ada hari alam nengah rok kopi lo, ada cuci hari mah sah-sah hari. Cuma ini luar tapi ni, tuh gua biasa yang luar biasa, tuh biasa buat ni buat. Amu tu usi usi ni luar biasa. Ini tahun ni alam gua anak ini yang mesti jauh-jauh biar bi. Jenaruh alam gua jenter habi lo, ya mea mea miba tahu, mea ro tadi miba tahu, mea ro jago ya tahu, mea lupa si tahu, mea bala isi ari. Alam tu ya tahu ni gua, tahu ni kau wibi habi dia orang dia, lenyu tu ni jari lupa si ji, ha anak ini lupa si ji. Ejau, demokrasi sura, apa allah itu lah, ambil aji cepian ni. Demokrasi sura, jenaruh lupa ujian si ye, aku ye mea gua darai. ชูจ่าเลยทารายจีชูทารโตอุบลเดียมยาโกปิอาทันโตอุบลเดียปิอาทันโตลูกพ่อสิพี่เดียสุรากูมีมังโตเดียมปิอาลายาบาร์เลยอารมณ์เองลาบะเจสุมยาอิเตมาร์เลยยินดีจันโอปิโอวาร์เลยเฉลี่ยมยาอารมณ์ดีดิโมกุสีเนงแกมาอากงเจดงนี่ละใจเดียดิโมกุสีเนงแกมาจีดูดูบะทารีโรบูบีบีสุมาดีเลยถ้าเช่นแต่งได้ยาอันยาจีดากันตะปีโรปิโอทารลาบะอารมณ์เองลาบะเจสุมยาอิเตมาร์เลย